ဘေကူတိုင်းဒေသကြီးတနပ်ပင်မြို့နယ်ဖရဲစံပြကြီးရွာဓမ္မရခိတကျောင်းတိုက်ကြီးဤဦးစီးဗရာဏနာယကမြို့နယ်ဩဝါဒစရိယသက်တော်83နှင့်သိခါတော်63ဝါယယေသူတော်ရှင်ဘုရားဆရာတော်ဘုရားကြီးဗဒ္ဒနသုမနမဟာထေမြတ်ဘဝနတ်ကျောင်းပြောင်းတော်မူသည့်ဓမ္မပူဇာတပင်ဆင်နွဲရာတို့တရားလူခံရန်ရောက်ရှိလာကြသည့်အမျိုးကောင်းသားအမျိုးကောင်းသမီးပေါင်းသူတော်ကောင်းတို့အားဓမ္မဒါနအမတဒါနအနေအားဖြင့်ပေးလှဟောကြားအပ်သည်ဂောပကเทวဗုဒ္ဓသုတ်တန်တရားဣတိညာဘုန်းကြီးတို့ဘောပကလို့အမည်ရတဲ့နတ်သားတစ်ပါးရဲ့အကြောင်းအရာကိုပြောပြမှာဖြစ်ပါတယ်။အဲဒီဘောပကဒေဝဗုဒ္ဓသုတ်တန်တရားကိုမြမမူလေးပြုတ်ပြီးတော့ပေးထားတဲ့တရားကောင်းစဉ်ကစွဲလန်းလို့ရင်ဒုက္ခဖြစ်တတ်တယ်တဲ့။ဘာတရားပါလဲ။စွဲလန်းလို့ရင်ဒုက္ခဖြစ်တတ်တယ်လို့အမည်ပေးထားတဲ့ကောပကเทวဗုဒ္ဓသုတ်တံတရားဒေသနာဒီကနေ့ညာဟောကြားမည်ဖြစ်လေသောကြောင့်တရားမောကြားသည်မိတရားမနာကြားသည်မိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုံတော်6ပါးသခင်သမ္မိညုဘုရားရှင်ကိုယ်တော်မြတ်ကြီးကိုယောသေးစွာလောက်ချီမိုးရှိခိုး၍ဓမ္မသဘင်စတင်ဖွင့်ကြရအောင်အလုံးပရိသတ်ပေါင်းသူတော်ကောင်းတို့ကလက်အုပ်ချီပြီးတော့ဘုရားရှင်ကိုရမရရဲ့ဂုဏ်လေးကိုအာယုံပြုနေပါဘုန်းကြီးကဓမ္မတဏပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရမရအားရှိကျူကိုရောပူဇော်အပ်တဲ့နမကာရဘုရားရှိခိုးဖြင့်ဘုရားရှိခိုးပူဇော်၍ဓမ္မသဘင်စတင်ဖွင့်ကြရအောင်ဥရေတိဒာနိလောကိညုစန္ဒီမာဓမ္မတိရကုပါပါသေးတိမေသံတုဓမ္မရံတိဓာတုစုဒာနိဣဒာနိဖယာတိဟူသောယရဏစံယုံကြောင့်တရပံကုန်တို့ဖြာဖြာစံစုံတင်း၍စွမ်းကုန်ပွင့်အမိယခုကကာလသမယ၌ဓမ္မတိရကုရွှေမြအယောင်းနေလာယောင်းတွေတွေလာယောင်းတို့ထက်ကတိကရမကအောင်ဝင်းကြည်ပ၍အလင်းတည်တလားဖြားဖြားပွားနိုင်သဖြင့်ကဘာတလွားမှယရဏတရားတည်ဟူသောအဆောင်ဝါလည်းရှိတော်မူပါဝေထသောလောကီညူလူအကြောင်းတွေနတ်အကြောင်းတွေမြမအကြောင်းတွေနဲ့ကဘာအကြောင်းတွေရှိရှိသမျှမိမိယားယာအခဲမဲ့ထင်းမြရှင်ဘဲ့တည်းများလက်တင်ထားတကဲ့သို့ပိုင်းကြဝေပံသဗ္ဗေညုတာရွှေညာတော်ဖြင့်ဧကံတိမြင်တော်မူပါဝေထသောစန္ဒီမာတကဘာလုံးမာသာဆုံးထိန်ဆုံးဖြစ်၍စိန်တလုံးမြတော်တာလို့ကနမဘောလာလည်းရင်တမျောကမန္နေလေးရာသည်စံဝေပွင့်ပုံတွင်ဘုရားရှင်ကိုရောမြတ်ကြီးသည်ဥရေတိအမိုက်ကိုပဲခွာရှောင်းအမောင်းကိုဖြတ်ခွင်း၍အလင်းတတကြီးကြီးနဲ့ဘောဥရီတောင်းထိန်စီမံမြယောင်ကြီးတဖိဖိနှင့်တရရိပ်ဘောထွန်းတော်မူခဲ့လေပြီစန္ဒီမာလေးကြုံကိုလဲရ၍လေးရကိုမြန်တော်မူတိတကူမြန်နန်းနဲ့လာစံယရဏဖြစ်တော်မူပါပေသောဘုရားရှင်ကိုရောမြတ်ကြီးဖရာတော်တွင်မူပြင်မူအစင်ဘူကအမှုကတ်ကြသည်ဖြင့်ဘုဒ္ဓရှိသူတွေကိုဘုဒ္ဓတွေချုပ်ငြိမ်အောင်
โยเสยเอเมียเสนัยสิเอวะบายผิดดอมุดออเสเมียจีติดาดุสุชื่อชื่อดอปารมีตะบะอญีดาซอล้วยเมียตะวะวาทนาไขญะตะเพียงธรรมดาอไดเผ่ามันสวานิจะกงดออีเมสันตุชื่อบวะสยายโตจองเอเมียโกดาจัดอยู่ณีจะกงดอ ထောထောမြတ်စွာတတဝါအနန္တမှန်သမျှတို့ကိုဓမ္မရံသည်ဟိကုံတော်ညို့၆စုံជីဘုံတော်၆ခန်းတရားတော်ဒီဟုသောမြယောင်ကြည်ပန်းတော်ဖြင့်ဘာဝတိတိပါရမီဒိဋ္ဌမချိုးခဲ့ကြသည့်အတိုင်းနိဗ္ဗာန်မြို့နံအမတမြေမှ ချမ်းသာစေမောင်ချွေမတန်းရအောင်ရောင်ငွေစံတကြီးကြီးတလီလီပပါဝင်း၍ထွန်းလင်းတော်မူလဲပါကဗတ်အမောင်မသိမြယောင်ကြီးညွန်ဖုတို့ဖြင့်အထူးကျက်တည်းမဆုံးနိုင်သည့်ရွှေဖုံးခိုင်ကိုတော်မြတ်ကြီးဖျား เมตตาโพสาไบเลดิยุสโสยินเนเมตตาปอลุไล่จายะอองอาลุไล่โซบาสัจจาวัลลาอนันดานายลุงสงขันเถนตัตตวะฤโกมาตันตังปูบันสเวเด โกสิญเยเลกินมาสิเบอตันตังยังขันเถิงโตชาวงาเถิงโลใหญ่มาสิเสิมมาอตันตังปูบันสเวเดเสิมมาอตันตังปูบันสเวเดใสสิญเยเลกินมาสิ เสยกุขันนิพพานังสัมยานัยบาสิเอตากะบุทธะโหจาเมตตาทาบวาเดอตัมบาเป สัจจาวัลลาอนันดา၌ลุงสงขันเถิงนัพพมาฤโกมาอตันตังปูบันสเวเดโกสิญเยเลกินบาสิ เบอตันตังยังขันเถิงโต ชาวกาเต็งโลใหญ่บาสิชาวกาเต็งโลใหญ่บาสิสิมมาอตันตังปูบันสเวเดสิมมาอตันตังปูบันสเวสิญเยเลกินบาสิสิญเยเลกินบาสิสิญเยกุขันนิพพานังสิญเยกุขันนิพพานังสัมยานัยบาสิ เอตากะบุทธะโหจาเมตตาทาบวาเดอตัมภาเวตัพพิติโยวุโวสันตุตกรโรกวินาตตุมาเตภะวันตันตระยาทุกขิติกายุโกภะวาตัพพิติโย อโลสงทั้งเบอุบายโยคะอันเตเรหูทะเมียปองโตติวิเวสันตุช่องล้วยเปี่ยวเปียจะบาสิกงตอกอสะตอกะเตยาติละกองโรกอสะกะอนายโยคะติละกองวินาตตุเปี่ยวเปียบาสิ
Andaraya andare bondo di mabondu, majama yauja vase gole. Duki duki dango se napsia, jama chanda wanda ya goni pshijwe. Diga yuka daya dango cholan nainja goni. Bawadu bawandu. Kauza medwe pshinainja vase gondadi. Meda adida, meda badana mia biu vido, dinenya, tamada vengo, poido, kuchenga sate, mido, poema, lao kledi, aucha, tavido, kojishi, taina me, idia, bogo, bien bion, tain lo, dinenya, home, dea, be, dae, swellan, loyen, doka, pita de, badea, vale. Swellan, ne, surene, yama. Buttu sen suragaro, a swellangaro, makimao, kendala. Makimu, buru den sura, a swellang shira. Dodo, pe a chaini, beluwe, swe swe, de gani kalama, a swe kemu, yeji de gani kalama, ba kemu, yeji le. Ngadi do khadi cha dweji senda jiga say e chanda say e chanda de nai malo ohi niga de doa malo yao yan lulu daso malo madea gin daya we ma de di akha nyen chan zwa Manzoa de yami de. Buddhas in the yaw ye, but one new wind chainha. They a ye jide, so that jongo, dininya. Wido be the bound to the gondo, the mat down we got, yajabazi, so that ye were Egyptian. Payesia of Piaji, Dadu Kilana, Andima, Zavana, Buema, Wido, Dali, Piopia, Mapshebare. Daya wadan wota wayo wota zaina marana dandika. Ziwindo nagade rada bengo nada dine dine. Bondo binevan melango delam yo lewe dote auchewe neja godo. O deana breda bondura gauno. Dome de deana breda bounduro gauno di. What the wota? A chain yo yuin mido, the denta kale jokaya valibi. Oyo wota, pure yue chain yo yue, luji the bogule jokaya vialibi. Say now, the sinner does it, yin that yin lay. Pyo kwen lampe yue o ye o jowle paukhe jaya gomi. Marana dhani gao deyami chay maino kong sai ngā pielwa yue. Maha deyale yaukhe jale gomi. Anagade dwayami lao shi sakhanai. Ziwi do adashe she ne jiji len len. Shwen shwen pya pya ne thang ya jen ha. Radha dwe mi dai ngô ya au to yue la ghe le bi. Dine dine. Mene na ye bida ma sai ne si dai me layem. Bengo na dao. Pya si yami ne vai do. Alai de ye nyo kaiwe, wo kai malo pe siwe ne chale gomi daga. The baby ne tadawari ha bebe go udi vido dwane roso in te gente ya bego udi vidoare. Deva yeda ye erale soji zama tada wahu komu tenya. Oje na jen te jen maja.
Xiao ngā kwe lo me nye nai da Lai ba dwa phaya ma jan va Tattava hu kha mu te nya O jin na jin te jin ma ja Xiao ngā kwe lo me nye nai da Lai ba dwa phaya ma jan va Buddha phaya mya phaya sain ni Kauna kubha pinya madwe Dime letwe dasin shabe Xiao nai bu khao mu mya sain ni ဘုန်းကြီးတို့တေခြင်းတရားဆိုတာဘုရားတတ်တယ်မြတ်စွာဘုရားတောင်းမှာရှောင်လို့ရသလားရပါဘူးဗျာတပည့်ဘင်းနဲ့တေခြင်းတရားဘက်ကိုသွားနေတယ်ဘုန်းကြီးတို့တရားဓမ္မတွေတန်ဝေကယူတဲ့ဘာယူရမှာလဲဘောကနာကြောင့်ပြောင်းတော်မူသွားတဲ့ဆရာတော်ဘုရားကြီးသက်တော်83တုံးသက်တော်ဘယ်လောက်လဲ သက်တော်83တုံးဘုန်းကြီးတို့ကျေးဇူးရှင်ပေါ့တော်ပင်ဆရာတော်ဘုရားကြီးပြောတဲ့စကားနဲ့ပြောရရင်တော့ပေါ့တော်ပင်ဆရာတော်ကြီးကအဖိုးကြီးတွေဘွားကြီးတွေတွေ့ရင်အသက်မေးတယ်ယောဂီကြီးအသက်ဘယ်လောက်ရှိပြီတော့85ပါဖရာဟာဖရာတဲ့ကြီးတယ်ဟေဖရာတဲ့ကြီးတယ်ဟာဘာကြီးတာတုံးဆိုအသက်ကြီးတာဘာကြီးတာဘုန်းကြီးတို့များစွာဘုရားတော်မှာသက်တော်ဘယ်လောက်ခဲနေသွားလဲ80ပဲနေသွားတာဘယ်လောက်နေသွားလဲ ဘုန်းကြီးတို့အခုဘုရားဆရာတော်ဘုရားကြီးဗဒ္ဒနာသုမနာသက်တော်83နှစ်တဲ့သက်တော်ဘယ်လောက်လဲ83တုံးနှစ်မှာဘဝနာကြောင့်ပြောင်းတော်မူတယ်ဒီလန်းဆိုတာမရေတတ်တဲ့ရင်မြတ်စွာဘုရားတော်မှာလိုက်ရမယ်ဆိုတော့တမန်သူ့လိုငါ့လိုပုံကိုယ်တွေရှောင်လွဲလို့ရသလားရပါဘူးဒါကြောင့်ဆိုလိုက်စမ်းပါကြည်သူငယ်သားတပါးမကြံ ခန္ဓာရှိသမျှသိကြအမှန်ခန္ဓာရှိသမျှသိကြအမှန်ဩနာသေးရေမနေအမြံဩနာသေးရေမနေအမြံရှောင်မလွဲအသက်ခိုက်အောင်မံရှောင်မလွဲအသက်ခိုက်အောင်မံကြည်သူငယ်သားတပါးမကြံခန္ဓာရှိသမျှသိကြအမှန် โอนาเตยิมณีอเมญโอนาเตยิมณีอเมญชောင်มะล้วยอะเถไข่อ่อมมังกุตุฐานะปิ่วจะเมญสวาปิ่วจะเมญสวาเปณิเตมิสิกขิญะมาเปณิเตมิสิกขิญะมาอติอจามติยาตุงา ယနေ့လဲသေးပွဲဝင်နိုင်တာကုသိုလ်ဒါနပြုကြမြန်စွာဘယ်နေ့သေးမင်းစခင်ရမှာအတိအကြမတိယသူငါယနေ့လဲသေးပွဲဝင်နိုင်တာ သေးချင်းကြလို့သေးရသောခါကုသိုလ်ဒါနကင်းကြသီလာဘာဝနာမှုမပြုမှန်စွာအပေဘေးလို့ရေမမြင်ပါသေးချင်းကြလို့သေးရသောခါ ကုသိုလ်ဒါနကင်းကြသီလာဘာဝနာမှုမပြုမှန်စွာအပေဘေးလို့ရေမမြင်ပါအဲ့ဒီတော့ဘုန်းကြီးတို့တရားချင်းစေကောင်းဝင်တဲ့သူတော်စင်းများကုသိုလ်ကောင်းမှုဆိုတာလှုပ်ထားရမယ်တဲ့ကုသိုလ်ကောင်းမှုပါတယ်လေ
ပါဖြစ်လိုတော့ဆိုရင်သေမင်းနဲ့ချိန်ထားလို့မရလို့တဲ့ဘယ်နေ့သေမင်းဆိုတာဘသူသိတယ်လဲဒါကြောင့်ကုသိုလ်ဒါနာပြုကြမြန်စွာဘယ်နေ့သေမင်းစခင်ရမှာအတ္တိယကြမတိယသူငါယနေ့လဲသေဘွယ်ဝင်နိုင်တာတဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကမတိနိုင်တဲ့တရားငါးပါးတဲ့မတိနိုင်တဲ့တရားဘယ်နှပါ ဘေတဲ့ရွယ်မှာဘေယောခာနဲ့ဘေခာကာလဘေဒေတာနိုင်တေယမိတာတို့သူငါမှန်စွာမသိပါတကားတဲ့အဲ့တော့ဒီနေရာလေးပေါ့လေဘုန်းကြီးတို့ပြည့်တတ်ကိုဘုန်းကြီးအတွေ့ကြုံလေးတစ်ခုပေါ့ပြောပြခြင်းနဲ့ဆရာတော်ကြီးတပါးကမိတ်တော်မူဘူးတဲ့မြတ်စွာဘုရားကွာတဲ့ဘေယောခာနဲ့ သေးကြမယ်ဆိုတာမသိဘူးဆိုတာမှန်တော်လဲပဲတဲ့ငါကတော့မနေလို့သေရရင်ကင်ဆာယောဂာနဲ့သေခြင်းတယ်တဲ့ဘေယောဂာနဲ့သေခြင်းတယ်တဲ့ဒီကင်ဆာယောဂာဆိုတာအကျောက်ဆရာအကောင်းဆုံးယောဂာကြီးတစ်ခုပဲမြစ်ပွားနာလို့ခေါ်တယ်အမြစ်တွေတွဲပြီးတော့မစားနိုင်မတောက်နိုင်တပိမ့်မိန်တလိမ့်လိမ့်နဲ့ ခန္ဓာကအောက်ဒီနာကထိုးတင့်မြင့်မြမြေကြီးထိုးတယ်လို့အမြင့်တေခန္ဓာကိုယ်နဲ့လိုက်ထိုးနေတာခန္ဓာကအောက်ဒီနာကအောက်အစာတောက်တွေပြပိန်ချုံးပြီးတော့ဒီလိုအဲ့ဒီတော့မှဆေးရုံရောက်သွားတော့မှရှားဝင်ကြီးတွေကဓမ္မနေပါတယ်ရိုက်အန္တရာဆောင်းနေပါတယ်ရိုက်ပြီးတော့ဗာပြောလဲဟာကင်းစာဖြစ်နေပြီ၆လပဲခံတော့မယ်ဘယ်နှလပဲခံတော့မယ် အဲ့ဒီစကားကဘုန်းကြီးတို့ဘေးသတ်တွေကြားဖို့ပါတယ်ကြားဖို့လားမကြားဖို့လားကင်ဆာယောဂါဟာစောစောစီစီတိုတင်သိရင်တော့နည်းနည်းတတ်တာယောဂါလွန်မသိရင်ကင်ဆာယောဂါဆိုတာကုလို့မရဘူးရသလားသို့တော်ဘေးသတ်ရေဘုရားကနေတိုင်ကနေသေသလားဆိုတော့မသေဘူးသူကအဲ့တော့ရှားဝင်ကြီးတွေကကင်ဆာယောဂါလို့ သတ်မှတ်ပြီးပြီဆိုရင်အဲ့ဒီကင်ဆာယောဂါဟာဘလောက်ခံမယ်ဆိုတာကိုဇာဝင်ကြီးတွေကပြောနိုင်တယ်ပြောနိုင်လားမပြောနိုင်ဘူးလားခြောက်လာပဲခံတော့မယ်စားခြင်းသာကြွေးစိတ်ချမ်းသာအောင်ထားဆိုတော့ကိုဇာတော်ကြီးကဘာဖြစ်လို့ကင်ဆာယောဂါနဲ့သေခြင်းသာတို့ဆိုရင်သူကသေရမယ့်ရက်ကိုကြိုသိလို့သေရမယ့်ရက်ကိုပါတယ်လေ အဲ့ဒါကိုဆရာတော်ကြီးကသဘောကျတာသူကမနေလို့ယောဂဖြစ်ပြီးသေမယ်ဆိုရင်လဲကွာတဲ့ငါကင်ဆာယောဂဖြစ်ပါစေလို့ဆူတောင်းတယ်တဲ့ဆရာတော်ဘာဖြစ်လို့ကင်ဆာယောဂဖြစ်ပါစေလို့ဆူတောင်းတာတော့ဆိုကင်ဆာယောဂကမှန်းလို့ရတယ်တဲ့ကင်ဆာယောဂကဘာတဲ့လဲ၆လခံမယ်၃လခံမယ်၅ရက်ခံမယ်ရှောင်ဝင်ကြီးတွေမှန်းရင်ပရိသတ်လွဲခဲတယ် ဘုန်းကြီးတို့လင်းကားချောက်ဦးလောက်တွေ့ဘူးတဲ့ဘုန်းကြီးတို့ကြောင်းသားတွေကနေတာဒကာကြီးတယောက်သက်80နဲ့နှစ်မှာအဆုတ်ကင်ဆာနဲ့ဆုံးသွားတာရှောင်ဝင်းကြီးတွေဒိတ်ပေးလိုက်တယ်နှစ်ပတ်ဖဲခံမယ်တဲ့မလောက်ခံမယ်တဲ့လေနှစ်ပတ်ကိုတရက်မှမဆုံးဘူးနှစ်ပတ်ပြည့်တဲ့နေ့သေးတာပဲဆိုတော့အဲ့တော့ဘုန်းကြီးတို့ဘုရားသားကိုလည်းဘုန်းကြီးကဒီဆရာတော်ကြီးအကြောင်းလေးကိုပြောပြလိုက်တော့ဘု
တရားမရက်ကိုပါတယ်လေအဲ့တော့ဘုန်းကြီးတို့ဘုရားသားပေါင်းတော်ကောင်းတို့ကိုယ့်အကိုစဉ်းစားတော့တရားမရက်ကိုကြိုတိတာကောင်းတယ်လားကြိုမတိတာကောင်းတယ်လားဟုတ်တို့ဘာဖြစ်ရမှာမသိမျက်စိလဲဟုတ်လားအဲ့တော့ဘုန်းကြီးတို့ဘုရားသားမဖြေနဲ့အောင်ဘုန်းကြီးဒီမေခွန်းလေးကိုမန်းလေးမှာတရားဟောတော့ဘုန်းကြီးကဘုရားသားကိုမေးတယ်ဘုရားသားကြီး ကိုယ်တေမဲ့ရဲ့ကိုကြိုတိတာကောင်းသလားကြိုမတိတာကောင်းသလားလို့ဆိုတော့ဘုရားသားကမဖြေဘူးဘုန်းကြီးကနောက်တစ်ခွန်းထပ်မေးတယ်ထပ်မေးတော့မှရှေ့ဆုံးကတရားနာနေတဲ့ယောဂီတက္ကမကြီးတယောက်ကထပ်ဖြေတယ်ဟဲ့ဘုရားသားကြီးကိုတေရမဲ့ရဲ့ကိုကြိုတိတာကောင်းသလားကြိုမတိတာကောင်းသလားမကောင်းပါဘူးကောတဲ့သူတယောက်တည်းထအော်တာမကောင်းပါဘူးကောတဲ့အဲ့ဒါဘုန်းကြီးကပြန်ပေါ်ကလှမ်းမေးတယ်
တခမကြီးကိုသေးမဲ့ရဲ့ကိုကြိုတိတာဘာဖြစ်လို့မကောင်းတာတော့လို့ဆိုတော့အိုးတဲ့သေမဲ့ရဲ့ကြိုတိနေရင်စိတ်ဆင်းရဲနေရလိမ့်မယ်ဘာဖြစ်နေရလိမ့်မယ်တဲ့အဲ့တော့ဘုန်းကြီးတို့ပရိသတ်ဖြေကြသားမှာဘုန်းကြီးတို့ပရိသတ်ကိုလည်းဘုန်းကြီးမေးပါရသည်ဒီပရိသတ်ကြီးသေမဲ့ရဲ့ကိုကြိုတိတာကောင်းသလားမကောင်းဘူးလားဟေးကဲတေမဲ့ရဲ့ကိုကြိုတိခြင်းရေဟိုစရောကြီးဆူတောင်းတယ်လို့ဘာယောဂါဆူတောင်းရမှာလဲတောင်းရလေဒါကြတော့အတန်ထွက်မလာတော့တောင်းလိုက်ကြလေတပည့်တော်တို့ကင်ဆာယောဂါဖြစ်ပါသေးဖရာလို့ဘယ်သူမှမတောင်းဘူးတောင်းသလားမလေအတန်အောင်မကြားကြဘူးကင်ဆာဆိုရင်အဲ့တော့ဒါလေးပေါ့လေဘုန်းကြီးတို့ပြေသက်ကိုဘုန်းကြီးပြောချင်တာကဟိုဆရာတော်ကြီးတွေကြတော့ဒါဘာဖြစ်လို့ကင်ဆာယောဂါဖြစ်ချင်တာတော့ဆိုရင်တေမဲ့ရက်ကိုကြိုပြီးတော့ဒိတ်လှုပ်ထားတဲ့ရတဲ့အတွက်ကြောင့်မလို့မသေးခင်ဘာလို့မလဲသေဖို့လို့ပြင်ဆင်မယ်မသေးခင်ဘာလို့လဲသေဖို့လို့ဘာလို့မလဲပြင်ဆင်တော့မှာပေါ့6လအချိန်ရမယ်ဘယ်လောက်ချိန်ရမလဲအဲ့ဒီ6လအတွင်းမှာဘယ်တက္ကະတက္ကမနဲ့မှစကားမပြောတော့ဘူးကိုတရားကိုနှလုံးသွင်းမယ်ကိုရှိတဲ့ပစ္စည်းတွေထုတ်လှုပ်မယ်ကြိုတင်ပြင်ဆင်ပြီးတော့ဘဝခီးတစ်ခုကူးသွားတာကောင်းတယ်ကောင်းလားမကောင်းဘူးလားတက်ကောင်းတာပေါ်ပရိသတ်အဲဒါလေးဘုန်းကြီးပြောခြင်းနေတာကရှေ့ပိုင်းမှာငါတို့ဘဝခီးဘဝနေဝင်ခြင်းကိုသွားတဲ့အခါမှာဘယ်လိုပုံစံနဲ့ဘဝနေဝင်ခြင်းတွေကိုဖြတ်သန်းကြမှာလဲတေခြင်းတရားဟာကြိုတင်ပြီးတော့သိတာကိုကောင်းတယ်ဆိုတာကပရိသတ်တရားရှိတဲ့လူမှမရှိတဲ့လူမှတရားမရှိတဲ့လူဟာသေခြင်းတရားကိုကြွတင်အသိပေးလိုက်ရင်စိတ်တွေရောက်ရခလာ။ဘာလို့သေမယ်ဆိုတာသိသွားလို့။ဘာဖြစ်တာသိသွားလို့စိတ်ငြိမ်မာတော့မလား။စိတ်မငြိမ်တော့ဘူးစိတ်တွေရောက်ရခလာတာ။ငါသေတော့မှငါသေတော့မှငါသေတော့မှဆိုပြီးတော့ရောက်ရခလာတာ။အဲ့ဒါဘာဖြစ်လို့တော့ဆိုတရားမရှိလို့။အဲ့ဒါဘာဖြစ်လို့လဲ။တရားရှိတဲ့လူကသေးမယ်ဆိုတာကိုကြိုတင်သိသွားပြီဆိုရင်သေဖို့လို့မလုပ်မလဲပြင်ဆင်မယ်သေဖို့လို့မလုပ်မလဲပြင်ဆင်တော့မယ် तू ရတဲ့အချိန်လေးကြံတဲ့အချိန်လေးမှာ तू ပြင်ဆင်မယ်အဲ့ဒါနဲ့ပတ်သက်လို့ဘုန်းကြီးတို့ຫນွေတော့ကပြန်တော်မူသွားတာနိုင်ငံတော်တန်ခါမဟာနာယကဥက္ကဋ္ဌဆရာတော်ကြီးမခွေးဆရာတော်ဘုရားဆရာတော်ကြီးပြန်တော်မူတဲ့ဇာပနအခမ်းအနားမှာတိရဂုဆရာတော်ကြီးဒေါက်တာအရှင်ညာနိဒ္ဒရအဲ့ဒီမှာတရားတညဟောတယ်အဲ့ဒီမှာဟောတဲ့တိတ်ခွေ BCD ခွေအဲ့ဒါရန်ကုန်သွားတော့ဓမ္မကြီးတယောက်ကမခွေးကပြန်လာတော့ဘုံဘုံဖျားတယ်မခွေးဆရာတော်ကြီးဇာပနမှာဓမ္မဂရိကဆရာတော်တွေဟောတဲ့တိတ်ခွေတွေတပြီးတော့ရလာတယ်တဲ့ဘုံဘုံကိုလှူလိုက်အောင်မဲတဲ့ကဲလှူတယ်ကမာကြီးဆိုဘုန်းကြီးကအဲ့တိတ်ခွေဒုက္ခလာပြီးတော့ကြောက်မှညာတိုင်းညာတိုင်းတရားပွဲမရှိတဲ့ညာဆိုရင်ဘုန်းကြီးကတိတ်ခွေတစ်ခွေတစ်ခွေဖွင့်ပြီးတရားနာအဲ့ဒီတိတ်ခွေတစ်ခွေဖွင့်ပြီးတော့တရားနာတော့အဲ့ဒီမကွေးဆရာတော်ကြီးရဲ့သာဓုကိလနာသဘင်ဇာပနအခမ်းအနားမှာတိတ်ခွေဆရာတော်ကြီးကဘာပြောသွားတော့ဆိုတော့မန်းလေးမှာကွာတဲ့ဆရာတော်ကြီးတပါနေမကောင်းရှိဩတဲ့နေမကောင်းရှိတော့ဆွမ်းမစားနိုင်စမစနဲ့တော့ဘာလို့လဲပိုက်နဲ့သွင်းရတယ်ဆရာတော်ကြီးကလည်းဘုံကြီးတယ်မန်းလေးမှာမန်းလေးကတခါတည်းကတထေးတွေကိုးကွယ်တိုက်ကြီးတွေကလည်းသုံးတတိုက်ကြီးတွေလေးတတိုက်ကြီးတွေဆောင်းပြီးတော့ဒီလိုတရင်သုံးနေတယ်ဆရာတော်ကြီးအဲ့ဒါရှောင်းဝင်းကြီးတွေကလည်းပဲမရတော့ဘူးလို့လက်လွတ်လိုက်ပြီအဲ့ဒါစီးတွေဝင်းတွေကလည်းဘာမှမထိနိုင်ဘူးတောက်ချောက်ထွက်တယ်ဆရာတော်ကြီးကိုကြည့်လိုက်လို့ရှင်အမြဲတမ်းမျက်လုံးမှိတ်ပြီးတော့နေတယ်ဘာစကားမှမပြောဘူးအဲ့ဒီမှာဘုရားတည်းကြောက်အမကသူ့ဆရာတော်ကိုသူသိပ်ကြည်ညိုတာနေတိုင်းဆရာတော်ကိုလာလာကြည့်တယ်လာလာကြည့်ပြီးလို့ရှင်ဆရာတော်နားကပ်ပြီးတော့ဆရာတော်ဖေနေကောင်းရလားဖေဆရာတော်မျက်လုံးလေးဖွင့်ကြည့်ပါအောင်ဖေဆရာတော်ဘာဖုံးမေးနေလဲဖေเจ้าอม่าก็เจ้ามาตะเกจีซูมาได้เจ้าอม่ายีก็ชาวรอยีโกไอ้โลคณะคณะตะตะเมยตูลาไรเมยเดมะเนตะข่องลาเดเมยเดชาวรอยีบ่มั่นผิดอู
ညနေတစ်ခေါက်လာတဲ့မေးတယ်ဆရာတော်ကြီးဘာမှပြေမလို့မေးတော့သူနေတနေ့3ချိန်3ချိန်လာလာမေးတော့4 5ရက်လောက်လဲနေလဲနေပေါ့ဆရာတော်ကြီးကမျက်လုံးဖွင့်ကြည့်ပြီးတော့အဲ့ဒီကြောက်အမကိုဘာပြောတယ်မှတ်လို့တော်တော်မိုက်တဲ့ဒကမကြီးပဲပြောတဲ့စကားဒိတ်ပဲတိတ်ရှိတာပဲဒါတကယ်ဆိုရင်ကို့ကြောက်အမပဲဆရာတော်ကြီးကပြောနိုင်တယ်မပြောတာဘာလို့မပြောတာတော့ဆိုရင်တေဖို့လို့ပြင်ဆင်နေတာဘာဖို့ပြင်ဆင်နေတာလဲတရားမှတ်နေတာဘာလို့နေတာအဲ့ဒီချိန်မှာကြောက်အမကသွားပြီးတော့ဆရာတော်ဘာဖုံးမင်းနေတယ်လဲဖေရဆရာတော်ဘလို့နေလဲဖေရမျက်လုံးလေးဖွင့်မအောင်ဖေရတပည့်တော်လေးဖေရကြောက်အမကြီးမမှတ်မိတော့ဘူးလားဖေရနဲ့အနာကနေပြီးတော့အဲ့လိုတီတီတာတာနဲ့သွားပြီးတော့ဒီဆရာတော်ကြီးကိုသွားပြောနေတော့ခုမှတရားမှတ်ပြတ်တယ်ဘာပြတ်လဲဘယေတအဲ့ဒါကြောင့်မို့လို့ဆရာတော်ကြီးကဒီကြောက်အမကြီးကိုဘာပြောလိုက်တာလဲတော်တော်မိုက်တဲ့ဒကမကြီးတဲ့ဆရာတော်ကြီးကဘာပြောလိုက်လဲဆရာတော်ကြီးကကြည်မှန်တယ်ဗျေတရဲ့ဘာလို့တို့လားပြောနေတယ်လဲသူတရားနှလုံးသွင်းနေတာအဲ့တော့တိတိကိုဆရာတော်ကြီးကအဲ့ဒီမကွေးဆရာတော်ကြီးဇာပနာမှာပရိသတ်ကိုဘာမှားတော့ဆိုရင်ဒေဂန်နီဘုံကြီးပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ငြိမ်ပြီးတော့သူ့အတူနေနေတဲ့အချိန်မှာဘာစကားမှမပြောပါနဲ့တဲ့ဘာတက်လဲဗျေတရဲ့တချို့ကလှုပ်တတ်တယ်မေးစီလေးကင်ပြီးတော့အမေအမေမထူးနိုင်တော့ဘူးဆိုအမေသွားလုံနေတယ်အမေဘာမှရင်နေတယ်အမေမောင်ဘသူရောက်နေပြီလေအမေသားကြီးရောက်နေပြီလေဒါတွေသွားပြောနေတာဘေးသာအဲ့တော့သေမဲ့လို့လမ်းမဖြောက်ဘူးဖြောက်သလားအဲ့ဒီဆရာတော်ကြီးပြောတဲ့စကားကသိတံပိုးရှိတာပဲဒါလို့ကျောင်းမှာကျေးဇူးများတဲ့သုံးတတိုက်ကျောင်းအမကြီးကိုပြန်တော်မူကံဤပြောသွားတာဘယေတိုက်တော်တော်မိုက်တဲ့တက္ကမကြီးတဲ့ဘယ်လိုပြောသွားလဲအဲ့တော့ဘုန်းကြီးတို့ဘယေတားလဲဒါလေးကိုတတိထားကြဒါလေးဘာလောက်ရမလဲတတိထားတေကန်ဤလူမမာနာသွားပြီးတော့ဟိုဟာတွေမေးဒီဟာတွေပြောဘာမှမလုံနဲ့တော့သူကြိုတင်ပြင်ဆင်နေတာလားသူတရားသူမှတ်နေတာလားသူကုသိုလ်တွေသူအာယုံပြန်ပြုတ်နေတာလားဆိုတာဒီချိန်မှာသတ်ပြောနေလဲပဲဘာမှအထိပ္ပယ်မရှိတော့ဘူးရှိသလားကဲဒီတရားနာပြီးရင်ဘုန်းကြီးတို့ပြေသာအဲ့ဒါဒါလေးနမူနာလေးယူဖို့လို့ဘုန်းကြီးကပြောတယ်ဒီပြေသာကြီးကတနေ့ဒီတိုင်းနေမာလားသေမာလားရဲရဲတာဖြစ်ပြေသာကြီးဒီတိုင်းနေမာလားသေမာလားအဲ့တော့သေကံကြီးကိုဘာလုပ်ရမလဲပြင်ဆင်ရမယ်သေကံကြီးကိုဘာလုပ်ရမလဲအဲ့တော့သေဖို့လို့ရက်ကိုအတိအကျသိသလားသိကြရင်မဖြေပြန်ဘူးသိကြရင်ချူတောင်းဘာချူတောင်းမလဲကင်စာဖြစ်ပါသည်ကင်စာဖြစ်ပါသည်ဒါလည်းကိုဖြစ်ရှင်မှဖြစ်တာပါဟုတ်တယ်မို့လားဘုရားသခင်မြတ်စွာဘုရားကဟောတာပြီးသားပါဘယ်ယောဂာနဲ့သိမယ်ဆိုတာဘယ်သူမှမသိပါဘူးဒါကြောင့်ဟိုဆရာတော်ကြီးကဘာပြောလဲအကယ်၍များကွာတဲ့ယောဂတစ်ခုခုနဲ့ဖြစ်ပြီးသိမယ်ဆိုရင်တော့ငါကင်ဆာယောဂပဲဖြစ်ချင်တယ်တဲ့ဘာယောဂပဲဖြစ်ချင်တယ်တဲ့လေအဲ့တော့ဒုပယေတာကြီးလဲဘာယောဂဖြစ်ဖြစ်ဖြစ်ချင်တဲ့ယောဂဖြစ်ကြသို့တော့တေဂန်ဤကာလမှာတော့အစွဲကင်းကင်းနဲ့သိသွားဖို့အရေးကြီးတယ်ဘာကင်းကင်းနဲ့သိသွားဖို့အေဒီတော့တေဂန်ဤကာလမှာဆွဲကင်းကင်းနဲ့သိသွားဖို့ကိုဘုန်းကြီးတို့ဖရာအလောင်းတော်မဟာသုဒ္ဒတနစัจ जा မင်းနဲ့ဗာမင်းတယ်ဖရာအလောင်းတော်ကြီးဟာစัจ जा မင်းဖြစ်ဘူးတဲ့ဗာဖြစ်ဘူးလဲနာမည်ကမဟာသုဒ္ဒတနတဲ့နာမည်ကဘယ်သူတဲ့လဲမဟာသုဒ္ဒတနစัจ जा မင်းကြီးဟာမြို့ပေါင်း7,400တိုင်းပြည်ပေါင်း7,400မြို့စားနေစားအိုးပလင်နေရွှေငွေရတနာတွေဗရမညာတွေကြောက်တန်တွေအဲ့ဒါတွေအလုံးဟာအလုံးကို7,400နေရွှေခွက်ပေါင်း7,400ငွေခွက်ပေါင်း7,400မြင်းနေ7,400ဆင်ပေါင်း7,400အဲ့ဒီလိုကြီးပလင်ပေါင်း7,400စီးစိန်ကစัจ जा မင်းစီးစိန်ကိုအကြီးအကျယ်ခံစားတာ
ြီးကျယ်ခံစားတာကြီးကျယ်ခံစားရင်းကနေပြီးတော့ဘုရားလောင်းတော်စัจ Java င်းကဒီစီးစိမ်တွေကငါဘာဖြစ်လို့ရတာလဲဆိုရင်ဒါနကောင်းမှုဘာကောင်းမှုတဲ့အတိတ်ကပြုခဲ့တဲ့ဒါနကောင်းမှုချက်ငါယခုလို့စီးပွားဥစ္စာတွေပြည့်ပြည့်စုံစုံနေရတာလို့ဆိုပြီးတော့သူလှုပ်ခဲ့တဲ့ဒါနကောင်းမှုကိုပြန်တွေးပြီးတော့ပရိသတ်ရေစာလို့ပြောရင်စာခာနုတ္တိဘာဝနာတဲ့ပြောကြည့်ပါဗါတယ်လေလှုပ်ပြီးတဲ့ကုသိုလ်ကောင်းမှုတွေကိုပြန်ပြီးတော့နှလုံးသွင်းပြီးတော့ဆင်ញင်နေတာဝမ်းမြောက်ဝမ်းသာဖြစ်နေတာအဲ့ဒါစာခာနုတ္တိဘာဝနာအဲ့ဒီစာခာနုတ္တိဘာဝနာကိုပွားများရင်ပွားများရင်တဲ့နိဝရဏတွေကင်းပြီးတော့ဖယားအလောင်းတော်မဟာသုဒ္ဓတနာစัจ Java မင်းကြီးတွေဇံရတယ်တဲ့။ဘာရတယ်တဲ့လဲ။ဇံဆိုတာနှမျိုးရှိတယ်။လောကီဇံနဲ့လောကုတ္တရာဇံ။ဘာဇံနဲ့ဘာဇံ။အဲ့တော့ဖယားလောင်းတော်မဟာသုဒ္ဓတနာမင်းကြီးရတဲ့ဇံကလောကီဇံ။ခိတ္တခဏနိဝရဏတွေကိုသမထစွမ်းအားဖြင့်ပယ်ခွာထားတာ။အဲ့တော့ဘုရားလောင်းတော်မှာသုဒ္ဓတနာမင်းကြီးကဇံဝင်စားပြီးတော့ဇံချမ်းသာနဲ့နေခြင်းတော့အမိန့်ထုတ်တယ်ငနာကိုစัจ Java ဒေဝီလို့ခေါ်တဲ့မိဖုရားကြီးလည်းမလာနဲ့တော့တားတော်သမီးတော်တွေလည်းမလာနဲ့တော့တိုင်းပြည်ကိုလည်းအခဲပြီးငါမင်းဥယင်တွဲမှာသွားနေမယ်လို့ဆိုပြီးတော့တိုင်းပြည်ကိုထီနံကိုစัจ Java ဒေဝီမိဖုရားကြီးကိုတားတော်သမီးတော်တွေကိုအကုန်လုံးစွန့်ပြီးတော့ဖယားအလောင်းတော်မဟာသုဒ္ဓတနာစัจ Java မင်းကြီးကမင်းဦးရင်မှာသွားနေတယ်။ဘာမှသွားနေလဲ။ဘလောက်ကြာတော့ဆိုရင်နှစ်ပေါင်း8400ကြာတယ်တဲ့။ဘလောက်ကြာ။တက်တန်းရှည်တဲ့ခေတ်ကြီးပေါ့။အဲ့ဒီနှစ်ပေါင်း8400ကြာတော့နှစ်ပေါင်း8400ပြည့်တဲ့နေ့မှာဖယားအလောင်းတော်မဟာသုဒ္ဓတနာစัจ Java မင်းနတ်ရွာစမ်းမယ်။ဘာဖြစ်မယ်တဲ့လဲ။နိုင်ဝါစံနေဆိုတာရှင်မယင်တို့အသုံးနဲ့သုံးတာပဲလူပြောပြောရင်သိမှာအဲ့ဒီနေမှာပဲဘုရေတိုက်တိုက်တိုက်ဆိုင်ဆိုင်စัจ Java ဒေဝီမိဘရေခေါင်းကြီးကမဟာသုဒ္ဓတနာစัจ Java မင်းကြီးကိုမတွေ့ရတာကြာပြီသွားဖူးမယ်ဆိုပြီးတော့သွားဖူးတော့ဟိုကကြောက်ဖြာပေါ်မှာဇံဝင်သားတဲ့ဒီဇံဝင်သားပြီးရင်နိုင်ဝါစံတော့အဲ့ဒီမင်းကြီးရဲ့အသားကြီးကဘလို့ဖြစ်နေလဲဝါဝင်းပြီးတော့မျက်နှာကကြီးနေတယ်ငါသေးသောခါသေးချာတွေးကြည့်စဉ်းစားကြည့်ကစိတ်အေးချမ်းသာသေးနိုင်မလားစံချမ်းသာနဲ့နေတယ်အသားကြီးတွေဝါဝင်းမျက်နှာတွေကြီးနေတော့စัจ Java ဒေဝီမိဘရဲ့ခေါင်းကြီးကသိတယ်ဟာစัจ Java မင်းဒီနေ့နိုင်မှာဆံမှာပဲအဲ့တော့စัจ Java မင်းနိုင်မှာဆံမှာပဲမဖြစ်သေးဘူးမဖြစ်သေးဘူးစัจ Java မင်းကြီးနိုင်ပါဆန်လို့မဖြစ်သေးဘူးဆိုပြီးတော့အဲ့ဒီမှာဘယေတ္တစัจ Java ဒေဝီမိဘရဲ့ခေါင်းကြီးကစัจ Java မင်းကြီးအနာကိုတိုးပြီးတော့ဗာပြောတယ်လေမာခောတွန်ဒေဝမာပိခကာလမကတိမာခောတွန်ဒေဝမာပိခကာလမကတိမြတ်သောမင်းကြီးမငဲမကွယ်ရဲရဲဆဲဆဲနဲ့စွန့်ပြီးတော့မသွားလိုက်ပါနဲ့မငဲကွယ်ပြီးတော့ရဲရဲဆဲဆဲနဲ့စွန့်လို့ပြီးတော့မသွားလိုက်ပါနဲ့အနာပိခတွန်ဒေဝမကာလမကံတိစัจ Java ဒေဝီမိမယေခေါင်းကြီးနဲ့တကဝတိုင်းတော်ပြီးတော့သားတော်သမီးတော်တွေထိနန်းစည်းစိမ်တွေကိုရဲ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 ဆဲဆဲစွန့်ပြီးတော့နှရွာမဆန်လိုက်ပါနဲ့ဧထာဒေဝသန္နံဇနေဇီဝိတေဒိက္ခံကရောဟိစัจ Java ဒေဝီမိမယားကြီးကဗာပြောတော့ဆိုရင်မင်းကြီးတဲ့နတ်ရွာမဆန်ပါနဲ့အုံးနတ်ရွာဆန်ခိုင်းနာလားနတ်ရွာမဆန်နဲ့လို့တားရလားနတ်ရွာမဆန်ပါနဲ့အုံးကျမကိုငဲ့ပါအုံးစัจ Java ဒေဝီပြောတဲ့စကားသားတော်သမီးတော်တွေကိုငဲပါအောင်တိုင်းတော်ပြည်တော်တွေကိုငဲပါအောင်ကြီးတွေကျွန်းတွေကိုငဲပါအောင်။ဩစတော်ကြီးပြောတဲ့စကားနဲ့ပြောရင်တော့တော်တော်မိုက်တဲ့မိဖုရားပဲ။နတ်ရွာဆံကန်ကြီးကသတ်ပြောတဲ့စကားဟာဘုရားတိုင်ငဲပါအောင်တဲ့။ဗါတယ်လေ။က
ကဲဆိုလိုက်ပါသုဒ္ဒန္တနာထိုမင်းမြတိလထိုချိန်ခါသုဒ္ဒန္တနာထိုမင်းမြတိလထိုချိန်ခါစัจ္ဇာဒေဝီမဟေတိတင်ချီလျှောက်နေတာစัจ္ဇာဒေဝီ မဟေတိတင်ချီလျှောက်နေတာဂျမဂုတာငဲ့ကွက်ခါနတ်ရွာမဆံဖို့ပါဂျမဂုတာငဲ့ကွက်ခါနတ်ရွာမဆံဖို့ပါထီတော်နန်းတော်သမီးတော် ငဲ့တော်လွန်ကောင်းမှာထီတော်နန်းတော်သမီးတော်ငဲ့တော်လွန်ကောင်းမှာဒေဂန်နီမှာငဲ့ဖို့ရာရှောက်တာသနာစရာဒေဂန်နီမှာငဲ့ဖို့ရာရှောက်တာသနာစရာ ရသောတရားအလောင်းစัจ္ချဒေဝီကဖယားလုံးတော်မဟာသုဒ္ဓတနစัจ္ချမင်းကြီးနတ်ရွာဆံဃာနေမှာသွားပြောတဲ့စကားကြီးမင်းကြီးနတ်ရွာမဆံမနဲ့ဩကျွန်မငဲ့ပါဩတတော်သမီးတော်တွေငဲ့ပါဩမင်းကြီးဒီလိုမလုပ်လိုက်ပါနဲ့နတ်ရွာမဆံလိုက်ပါနဲ့ဒီတော့ဘုရင်သားရဲ့အဲ့ဒီမှာမဟာသုဒ္ဓတနစัจ္ချမင်းကြီးကဗျံပြောတော့လို့ဆိုတော့ဇန်ချမ်းသာက မင်းနဲ့ငါနဲ့ပေါင်းလာတာနှစ်ပေါင်းရှစ်ပေါင်းလေးတောင်နဲ့ရသောတရားအလောင်းစัจ္ဇာဒေဝီနဲ့ဖယားလောင်းတော်စัจ္ဇာမင်းကြီးတို့ပေါင်းတင်ဆက်ဆံလာတာနှစ်ပေါင်းဘလောက်လဲအဲ့ဒီနှစ်ပေါင်း၈000လေးတောင်တို့ကာလပတ်လုံးမင်းငါ့ကိုချစ်တဲ့ဇာတ်ကြီးခင်တဲ့ဇာတ်ကြီးပြောခဲ့တယ်ဒီနေ့ကြမှာမင်းဘာဖြစ်လို့ငါ့ကိုမုန်းစရာကောင်းတဲ့ဇာတ်ကြီးလာပြောနေတာလဲတဲ့ အဲ့ဒီစကားလေးကိုဘုန်းကြီးတို့ပြေသာပေါ့တော်တော်ကောင်းတို့တမ္မအနေထားနဲ့ကြည်ရင်တော့ရသောတရားအလောင်းစัจ္ဇာဒေဝီမိဘရဲ့ခေါင်းကြီးကဖယားလောင်းတော်မဟာသုဒ္ဓတနစัจ္ဇာမင်းကြီးကိုမုန်းလို့ပြောတာမဟုတ်ဘူးချစ်လို့ပြောတာဘာဖြစ်လို့ပြောတာလဲဟုတ်တယ်လေသူချစ်တဲ့လင်ယောက်ကြားသေတော့မယ်ဆိုတော့မသေနဲ့ဦးတားတာပဲချစ်လို့တားတာဘာလို့တားတာလဲမင်းကြီးနတ်ရွာမဆံမနဲ့ဦး ကျမငဲ့ပါဦးမင်းကြီးရဲ့သာတော်သမီးတော်တွေငဲ့ပါဦးမင်းကြီးရဲ့ဒါချစ်လို့တားတာဘာလို့တားတာလဲသို့တော်ဖယံအလောင်းတော်ဘက်ကကြည်ရင်အဲ့ဒါမုန်းတဲ့စကားပဲတဲ့မုန်းလို့ပြောနေတာတဲ့ဘာလို့ပြောနေတာလဲမုန်းစရာသိကောင်းတဲ့စကားတွေမင်းငါ့ကိုဘာဖြစ်လို့လာပြောတယ်လဲမင်းပြောနေတဲ့ငါ့ကိုမင်းကိုလည်းငဲ့ပါဦးသာတော်သမီးတော်တွေလည်းငဲ့ပါဦး ငါသွားတဲ့လမ်းကိုမင်းမဖြောင်းအောင်လုပ်နေတာတဲ့သွားတဲ့လမ်းကိုပါတယ်လေသွားတဲ့လမ်းကိုမဖြောင်းအောင်လုပ်နေတာဒါကြောင့်တကယ်မင်းပြောတဲ့စကားကအထဒေဝစန္ဒံပဇဟဇီဝိတံအပကမ္မကတိအထဟောရင်ချီးတဲ့နန်းနေကြံကန်းနေရဲ့ပေါ်မှာဖြစ်ပေါ်နေတဲ့စန္ဒံနှစ်သက်ချင်းငက်ွက်ချင်းလို့ခေါ်တဲ့စန္ဒကို ဘဇဟဆွမ်းတော်မူပါဖျားဇီဝိတံအသက်ကိုအဘကံငက်ွက်ခြင်းမရှိပဲမှာကဝတိနတ်ရွာဆံပါဖျားလို့မင်းဒီလိုပြောကြတဲ့နဲ့လို့အဘာတိကောင်းစွာမသွေမိန်ကြတော့မူလိုက်ပါပဲတည်းမင်းငါ့ကိုတကယ်ချစ်တယ်ဆိုရင်ခုချိန်မှာမင်းဒီစကားတွေငါ့ကိုမပြောသင့်ဘူးတဲ့ တကယ်ပြောတင်တဲ့စကားကမင်းကြီးဘာကိုမှငဲ့ွက်ခြင်းမရှိဘဲနဲ့စွဲလန်းခြင်းမရှိဘဲနဲ့မင်းကြီးသွားလို့ရအောင်အေးအေးဆေးဆေးသွားပါလို့ဒီလိုပြောတင်တယ်သွားလို့ရအောင်အေးအေးဆေးဆေးသွားပါလို့ဒီလိုပြောတင်တယ်အခုတော့မင်းကငါနတ်ရွာဆံဃာနီးမှာငါ့ကိုငဲ့ပါဦးငဲ့ပါဦးဆိုတာကျမကိုဆွဲလန်းပါဦးသာတော်သမီးတော်တွေကိုဆွဲနေပါဦး ဒီလိုအဓိပ္ပာယ်မျိုးပေါက်နေတယ်
ngan toa ya me khayi ma phao au min lou ni da be a lo bo yi do pa ye ta yi di ni ya ma u pa ma le ta khu thap pe me bo yi do a so ya lou gan ma a so ya yong ni ma tha na san ya ma a so ya win nan ta ya win than pi do te toa ye win nan bo wa ne te toa ye chao sa ya to mo yong sa ye bo bya ဝိညာဌာနတစ်ခုခုကအစိုးရဝန်ထမ်းတယောက်တည်သွားရင်အတုဝချတဲ့နေ့မှာဘာလုပ်တော့ဆိုရင်အမိစာပြန်တယ်ဘာလုပ်လဲအဲ့ဒါကြားဘူးလားစစ်သားတယောက်ပဲဖြစ်ဖြစ်ကျောင်းဆရာမတယောက်ပဲဖြစ်ဖြစ်ကျောင်းအုပ်တယောက်ပဲဖြစ်ဖြစ်ရုံးစရေးကြီးတယောက်ပဲဖြစ်ဖြစ်အစိုးရဝန်ထမ်းပင်စင်မယူခင်မှာတိုင်းပြည်တော်ဝန်ထမ်းနေရင်လေနေစာရောက်သွားရင်ဌာနဆိုင်ရာအကြီးအကဲကဘယ်တိုင်ဆောင်ရွက်ယူလာတယ်။ဘာယူလာလဲ။အဲ့ဒီစာဟာပါစာခေါ်တယ်။အမိစာအဲ့စာကဘာလဲ။အမိစာအဲ့အမိစာလေးပြန်ကြည့်အောင်။ဥပဒုတင်သည်ယခုလုံနေသောဌာနနဲ့တင်တဲ့ဘာမှမဆိုင်တော့ပါ။တင်သွားလို့ရန်သို့လွတ်လွတ်ကျွတ်ကျွတ်သွားနိုင်ပါပြီသွားခွင့်ပေးပါတယ်ဆိုပြီးတော့အဲ့ဒီအမိန့်စာကိုအဲ့ဒီအခေါင်းထဲထည့်ပြီးတော့လွှတ်ပေးလိုက်တာအဲ့တော့ဘုန်းကြီးတို့ပြည်သားတွေ့ဘူးတယ်ဟုတ်လားအဲ့တော့ဒါကဥပမာပေးတာဒါကမပေးတာအဲ့တော့ဘဝခရီးတစ်ခုကိုသွားတဲ့နေရာမှာလွတ်လွတ်ကျွတ်ကျွတ်ဘာမှအစွဲလမ်းမရှိဘဲနဲ့သွားတာကအကောင်းဆုံးပဲအခုတော့ဟိုမှာဗာပြောနေလဲမိဖုရားကြီးကစัจจဒေဝီကမင်းကြီးကျမကိုငဲ့ပါအောင်တတော်သမီးတော်တွေကိုငဲ့ပါအောင်ထိတဲ့နန်းတွေကိုငဲ့ပါအောင်ဒီလိုမလုပ်ပါနဲ့ဒီလိုမလုပ်ပါနဲ့ဆိုတော့အဲ့ဒါကိုမဟာသုဒ္ဓတနစัจจံမင်းကြီးကဘာပြောတယ်လဲမင်းငါးကိုလာပြီးတော့မုန်းစကားတွေပြောနေတာတဲ့ဘာစကားတွေပြောနေတာအေးမုန်းစကားတွေပြောနေတာတေရွာသွားမဲ့သူကိုလမ်းမဖြောက်အောင်တေရွာသွားမဲ့သူကိုဘာမဖြောက်အောင်လမ်းမပြအောင်ဆွဲလန်းအောင်မင်းလုံနေတာနဲ့တူတူပဲတဲ့တစုံတယောက်ကိုငဲ့ွယ်ဆွဲလန်းပြီးတော့သေသွားရင်တဲ့ဘုရားလောင်းတော်မဟာသုဒ္ဓတနစัจจမင်းကဘာပြောတယ်လဲဒုက္ခသာပိခတကာလံကိရိယာဒုက္ခသာပိခတကာလံကိရိယာတိတ်ကြော်တန်တဲ့ဂရင်ကြီးပေါ့ကရင်ကြီးကတသိန်းကျော်တန်းတယ်ကရင်ကြီးကဘယ်လောက်တန်းမွေရကြီးကတထောင်လောက်ထူတယ်အဲရကွန်ခန်းကြီးတဲ့မှာသားတွေသမီးတွေပြည့်ပြည့်စုံစုံနဲ့နေပြီးတော့အဲ့ဒီချိန်မှာအဲ့ဒီတထေးကြီးဟာဘေးတိုက်သားရဲ့အတန်ကိုဆွဲသွားမယ်သို့မဟုတ်သမီးရဲ့ငိုတန်ကိုဆွဲလန်းပြီးတော့သေသွားရင်အဲ့လိုသေခြင်းမျိုးကိုဒီဒေသနာတော်ကဘာပြောလဲဒုက္ခသံပိခတကာလံကိရိယာတဲ့အဲ့ဒါဆင်းဆင်းရဲရဲနဲ့သိသွားတာတဲ့အဲ့ဒါဘယ်လိုသိသွားတာလဲတာမန်ကြည့်ရင်တော့သူကတထေးတာမန်ကြည့်ရင်ပါလဲသူအဲ့တဲ့သူသိသွားတဲ့ကတဲ့ကတသိန်းကျော်တန်းတယ်မွေရကြီးကလည်းဆိုဘာကြီးကတထောင်လောက်ရှိတယ်အဲ့ရကောခန်းကြီးထဲမှာသိသွားတာထုခုခန်းကြီးထဲမှာသိသွားတာသို့တော့တေခဏီမှာပရိသတ်ဆွဲလန်းပြီးတော့တခုခုကိုငက်ကွက်ပြီးတော့သေသွားရင်အဲ့ဒီပုဂ္ဂိုလ်ရဲ့သေခြင်းဟာဆင်းဆင်းရဲရဲနဲ့သေသွားတာတဲ့ဘယ်လိုသေသွားတာလဲ။အိုးတော်တယ်မှာဘယ်သူမှမသိလိုက်ဘူး။ဝါချောင်းလေးပေါ်မှာတပါးတဲ့တရားရှုမှတ်ရင်းနဲ့ပြန်တော်မူသွားတာ။သို့မဟုတ်တရားရှုမှတ်ရင်းနဲ့သေသွားတဲ့ယောဂီတယောက်ဘာအစွဲလမ်းမှမရှိဘဲနဲ့ပရိသတ်ကြီးသေသွားတာတရားရှုမှရင်းနဲ့သေသွားတာဘာဆွဲလမ်းမှုမှမရှိဘူးသို့တော့သူသေသွားတဲ့နေရာကိုကြည့်ရင်တော့တောထဲမှာဘယ်ထဲမှာသူသေတဲ့အဆောက်အဦကဝါးကြောင်းလေးပေါ်မှာသူသေတဲ့အဆောက်အဦကဘယ်ကြောင်းပေါ်မှာအိုးဆင်းဆင်းရဲရဲနဲ့ပြန်တော်မူသွားတာပဲလို့ထင်လိုက်မယ်ပရိသတ်ကြီးမဟုတ်ပါဘူးအဲ့ဒီလိုပြန်တော်မူသွားပြီမယ်လို့အဲ့ဒီလိုသေသွားပြီမယ်လို့အဲ့ဒီလိုသေခြင်းမျိုးကချမ်းချမ်းသာသာနဲ့သေသွားတာတဲ့ဘယ်လိုသေသွားတာတဲ့လဲဘယ်သူမှမသိလိုက်ရဘဲနဲ့တော်တဲ့တောင်ထဲမှာ
ဘဝနီကုန်ချုပ်သွားပေမဲ့လို့ဘုရားတိုက်အဆွဲလန်းကင်းစွာနဲ့သေသွားရင်အဲ့ဒီပုဂ္ဂိုလ်ရဲ့သေခြင်းမျိုးဟာချမ်းချမ်းသာသာနဲ့သေသွားတာဘာနဲ့သေသွားတာသေတာကြောင့်ဆိုလိုက်စမ်းပါပစ္စည်းဥစ္စာငဲ့ွက်ခါသေသွားတာဟာဆင်းရဲမှာပစ္စည်းဥစ္စာငဲ့ွက်ခါ သေးသွားတာဟာဆင်းရဲမှာဘဝခန္ဓာငဲ့ွက်ခါသေးသွားတာဟာဆင်းရဲမှာဘဝခန္ဓာငဲ့ွက်ခါသေးသွားတာဟာဆင်းရဲမှာပစ္စည်းဥစ္စာ မငဲ့ပါချမ်းချမ်းသာသာသေသွားတာပစ္စည်းဥစ္စာမငဲ့ပါချမ်းချမ်းသာသာသေသွားတာဘဝခန္ဓာမငဲ့ပါချမ်းချမ်းသာသာသေသွားတာဘဝခန္ဓာ မငဲ့ပါချမ်းချမ်းသာသာသေသွားတာဆင်းရဲချမ်းသာထိုနှစ်ဖြာသေတာနှမျိုးပါဆင်းရဲချမ်းသာထိုနှစ်ဖြာသေတာနှမျိုးပါအဲ့ဒါပဲပြည့်တယ်အဲ့တော့ဘုန်းကြီးတို့ပြည့်သားပေါင်းတော်ကောင်းတို့လည်းပဲ ဘဝနေဝင်ခြင်းကိုရောက်ရင်ချမ်းချမ်းသာသာနဲ့ဒေမာလာဆင်းဆင်းရဲရဲနဲ့ဒေမာလာဆိုတာကိုကိုကိုမေးပါဘုသူကိုမေးမလဲတိမ်ကြော်ရန်အခန်းကြီးထဲမှာဂရင်ကြီးပေါ်မှာအသက်ထွက်သွားပြီမဲ့လို့ဟိုဟာတွေဆွဲဒီဟာတွေဆွဲဟိုလူငယ်ဒီလူငယ်ပြီးတော့အိုးအဲ့ဒီလူမြတ်အသက်ထွက်သွားလို့ကတော့ဘုရားတိုင်အဲ့ဒါဆင်းဆင်းရဲရဲနဲ့သေသွားတာဘယ်လိုသေသွားတာလဲ ဘသူမှမသိလိုက်ဘူးတော်လေခွင်းကြီးထဲမှာလေထဲမှာတယောက်တည်းသေနေတာနောက်နေ့မှသွားကြည့်တော့မှသေနေတာတွေ့သွားတယ်ဒါပေမဲ့လို့မျက်နှာလေးကိုပြုံးလို့ဟောငကိုတဲ့ကတရားရှိထားတဲ့လူကြတော့တော်တဲ့တောင်ထဲမှာတယောက်တည်းအေးအေးဆေးဆေးနဲ့သေသွားလဲပဲဆင်းရဲတယ်လို့ပြောပေမဲ့လို့ချမ်းချမ်းသာသာသေသွားတာဘယ်လိုသေသွားတာလဲအေးဒါကြောင့်မို့လို့ဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့အဲ့ဒီလို ဆင်းဆင်းရဲရဲနဲ့ဥပါဒဏ်တွေဆွဲလန်းပြီးတော့ဘဝခန္ဓာပစ္စည်းဥစ္စာတွေဆွဲလန်းပြီးတော့သေသွားတဲ့ပုဂ္ဂိုလ်မျိုးကိုတဲ့ဂရဟိတတံပေခတ္တကာလံကိရိယာဂရဟိတတံပေခတ္တကာလံကိရိယာအဲ့ဒီလိုစိဝဥစ္စာဘဝခန္ဓာတွေကိုဆွဲလန်းပြီးတော့သေသွားတဲ့ပုဂ္ဂိုလ်မျိုးကိုပညာရှိသူတော်ကောင်းတွေကဲ့ရဲ့တယ် ชีวะองค์สารีสวดลั่นပြီးတော့เตตวาได้ปกโกကိုปัญญาရှိသူတော်ကောင်းนี่ฉิมมนตนาแก่ยะตาบาอสวดลั่นมาไม่ရှိเว้ยเนี่ยกูบอกว่าขี้ยกูเผ่าๆตันๆกูตัวหน่ายเนี่ยปกโกฤาจ้ะတော့พระเยไตไอ้ปกโกฤาก็ว่าတော့ปัญญาရှိသူတော်ကောင်းนี่ฉิมมนเด้ไอ้นี่တော့ดีเนี่ยมานอกถ้าสกาตะคนถั่วละเด้งาเตตวายินตูเมียฉิมมนขันยะเด้เตจีนမျိုးเนี่ยเตพา ဓမ္မမောရင်ငါသေးသွားရင်သူများကဲ့ရဲ့ခံတဲ့ကဲ့ရဲ့ခံရတဲ့သေခြင်းမျိုးနဲ့သေမာလားဆိုတာကိုကိုကိုမေးထားပါဘုသူကိုမေးထားမယ်ပညာရှိသူတော်ကောင်းတွေဘာဖြစ်လို့ချီးမွမ်းတယ်လဲဆွဲလန်းကင်းလို့ပညာရှိသူတော်ကောင်းတွေဘာဖြစ်လို့ကဲ့ရဲ့တယ်လဲဆွဲလန်းမှုနဲ့သေလို့ဘာနဲ့သေလို့လဲ ကဲဒီတော့ဘုရားတည်းတို့တို့ပြောကြပါသောဘဝနေဝင်ချင်းကအရေးကြီးတယ်အရေးကြီးလားမကြီးဘူးလားပစ္စည်းဥစ္စာလည်းမဆွဲနဲ့ဘဝခန္ဓာကိုလည်းမဆွဲနဲ့ဆွဲလန်းလို့ရင်ဒုက္ခဖြစ်တတ်တယ်ဆွဲလန်းလို့ရင်ပါတယ်လေအေးဆွဲလန်းလို့ရင်ဒုက္ခဖြစ်တတ်တယ်ဆိုတဲ့တရားဘယ်ကစမလို့ဆိုရင်ဘုရားတည်းဧကံသမယံဘဂဝါ
เอกันตมยังภะคะวะมะกะเรตุวิหารติปาสีนะโดราสะกะหะตะอัมบะตันตะนามะเปมะนะกะโมตะตุตระโดเวทิยะเกปัพพะเตเอ็งดะตาละกุหายังเอกันตมยังคารวะสีโรงะภะคะวะมุจฉังมะตะเกพะยาศีกะโรเมจีติมะกะเรตุมะกะระไตโดนัย ราชากาตราชโยမျိုးရဲ့ပါစိနတော်အရှိပဲအရာမှာအံဘတန္တနာမှာအံဘတန္တလို့ခေါ်သောဗြဟ္မဏခါမောတဲ့ပုံနာတွေနေတဲ့ရွာကြီးတည်ဒီရွာကြီးရဲ့နာမည်ကိုစာလို့ပြောရင်တော့အံဘတန္တမြန်မာလို့ပြောရင်တည့်ရတော်ရွာတဲ့ဘာရွာတဲ့ တရတော်ရွာမှာဘသူတွေနေတော့ဆိုရင်ဗြဟ္မဏခါမောပုံနာတွေနေတဲ့ရွာပုံနာတွေစုနေတဲ့ရွာကြီးနာမည်ကတရတော်ရွာတဲ့တသထိုတရတော်ရွာကြီးဥဒ္ဒရာတော်အရှိပဲရမဝေဒီယကေပပတိဝေဒီယကလို့ခေါ်တဲ့တောင်ကြီးမှာတရတော်ရွာကနေကြည့်လိုက်လို့ရှိရင်တောင်နှင်းကြီးတစ်ခုရှိအဲ့ဒီတောင်ကြီးနာမည်ကဝေဒီယကတောင်နဲ့မတောင်နဲ့လဲ ဝေရိယကေပပတိဝေရိယကတောင်ပေါ်မှာအိန္ဒသာလခုဟယံတဲ့နဘဲပင်ကြီးပေါက်နေလို့အဲ့ဒီခူကြီးရှေ့မှာနဘဲပင်ပေါက်နေလို့အဲ့ဒီခူကိုအိန္ဒသာလခုတဲ့ဘာခူတဲ့လဲနဘဲပင်ပေါက်တဲ့ခူ အိနသာလကူဟယံအိနသာလကူအတွင်းမှာဘဂဝါဘုန်းကြောင့်ပန်းတဲ့ခင်ဘုရားရှင်ကိုရောမြတ်ကြီးသည်ဝိရတိရပတ္ထလေးလီးဖြင့်မြတ်ကြီးရှင်ပြုံးတည်င်းသုံးငါဆံပဲတော်မူခဲ့ပါပေတည်းအိနသာလကူထဲမှာ မြတ်စွာဘုရားတရင်သုံးနေတဲ့အချိန်မေးတတ်ရေတရားမင်းကြီးရောက်လာတယ်တဲ့ဘသူရောက်လာလဲတရားမင်းနတ်ပြည်ကနေဆင်းလာပြီးတော့အိနသာလကူထဲမှာဘုရားဝင်ဖူးတယ်ဘုရားဝင်ဖူးပြီးတော့အဲ့ဒီမှာနတ်တို့တနင်းတရားမင်းကနတ်ပြည်ကအဖြစ်ပြက်လေးတစ်ခုကိုမြတ်စွာဘုရားကိုရှောက်တယ်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရား တပည့်တော်နတ်ပြည်မှာကိုထွေ့မြင်ခဲ့တဲ့အဖြစ်ပြက်လေးတစ်ခုရှင်ဘုရားကိုရှောက်ရှင်ပါတယ်ဗျာကဲရှောက်ရှောက်မြတ်စွာဘုရားကဣဒသာဇာမင်းကဘာပြောတယ်လဲဣဒဗန္တိဣဒေဝဗန္တိကပိလဝုထုသမိန်ခောပိကာနာမတัจ္ကြဒိတာအဟောတိဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအရှင်ဘုရားရဲ့ဖွားရာဌာနီကပိလဝနေပြည်တော်ကြီးမှာ တัจ္ကြဒိတာတာကေဝေမင်းရဲ့သမီးတော်ဂောပိကာနာမဂောပိကာလို့ခေါ်တဲ့အမျိုးသမီးလေးတယောက်ရှိပါတယ်ဖုရားမြတ်စွာဘုရားရဲ့ဖွားရထားနေကပိလဝပြည်မှာဂောပိကာလို့ခေါ်တဲ့မျိုးသမီးတယောက်ရှိပါတယ်ဖုရားအဲ့ဒီအမျိုးသမီးဒီဗုဒ္ဓေပတနာဓမ္မေပတနာသံဃေပတနာ သီလေသူပရိပူရကာနိဖယားဘုံမှာလည်းသိကြည်ညိုတယ်ဖယားတရားဘုံမှာလည်းသိကြည်ညိုတယ်ဖယားတန်ခါကိုလည်းသိကြည်ညိုတယ်ဖယားသီလနဲ့လည်းပြည့်စုံတယ်တဲ့ဘာနဲ့လည်းပြည့်စုံတယ်ဗုဒ္ဓေပတနာဓမ္မေပတနာသံဃေပတနာသီလေသူပရိပူရကာနိ ဖယားတရားတန်ခါယရနာဘောမှာကြည်ညိုနေမကပဲနဲ့ကိုချင်းတရားနဲ့လည်းပြည့်စုံတယ်နေစဉ်နေစဉ်သူ့ရဲ့အိမ်မှာတန်ခါ၃ပါးကိုပင့်လို့ဆွမ်းလောင်းနေတဲ့တန်ခါဘဏ္ဍပါလဲအဲ့ဒီတန်ခါ၃ပါးကလည်းပဲပရိသတ်ရေမြတ်စွာဘုရားရဲ့သာသနာတော်မှာသီလတရားနဲ့ပြည့်စုံပြီးတော့ သမထတရားတွေအထုတ်ထားလို့အဲ့ဒီကိုရောသုံးပါးလို့ကဇံရတဲ့ကိုရောတွေတဲ့ဘာရတဲ့ကိုရောတွေဒီပရိသတ်နားလည်အောင်ပြောရင်ကိုရောသုံးပါးကောင်းကင်ပြန်နိုင်တယ်ဘယ်ကိုပြန်နိုင်လဲ
zan chan na phin kaung kin ko pyan lo ya ai di lo thila zan win sa nai ne ko do thong ma ko aim pin mi do ai di gopika lo kho de ta ki win min tha mi le ha ba ye tai ne dai ne dai son long de de ke tu son long ya de pogo de ga yahan de ga tamma yahan de la zan ya de yahan de la Eddie Zayare Kura Domago Nidai Nidai Solao Nidai Nidai Solao Midolao Midai Eddie Kopi Kalo Kore Dagi Wim Mena Miliga Baye Daye Nay Bago Suma Daumu De Bago Suma Daumu De Janya Pama Diem Yudha Miliga Nay Bago Suma Daumu De Tilo Dilane Bezo Zayare Bogo Rigo Tilo Sinje Nidai Bogo Rigo Solao Na Tau ne su bie nai ne. Bie nai lama bie nai mula. At lukhan tila si de. Lukhan ba si de. Tila de mabu zama ya ni de. Baba ya ni le. Eno tu tau ne su bie me. Neba tau wala madau mu de. Neba go madau me ne. Eri miyota mili ka basu tau no soye. Buri tatam ba weyam. Sebe ya ro doma go de bido. Ike do sang lao ya re. Kuto ka aswamba ka jau. Imina bonya kamena iso lau yare kudu ka aswamba ka jau purita tapa weya Dabido di nauba wajaya yaujya sensi ikam siya vazita payalo Iman batana isu go akadhi kau swama dwe tau yuro mulai bame tadi Nama wajahnya yang capsi yang balu ini. Bagi lo dia muda mika, yang capa wahgu loji naro soye. Amuda mii bawa ne, tercame macam siapa yang mule, bapa siapa yang mule. Elah mata, piama mele macam siapa yang mule, tercame mana mihah yang capa siapa, piama me mana mihah yang capa siapa. Now mana me mana mea yau cha vep siyame. Paya mana mea le yau cha vep siyame. Bishika bouddha mana mea le yau cha vep siyame. Meima bishika bouddha ma siyu. Meima paya ma siyu. Eh yahana jaya no. Yau cha yahana le siyde. Meima yahana le siyu. Eta tuka dhari uti dhari dwe jang bolo. Di amyuta mi liya. Haa mekalip siyara makamu. Mekalip siyara makamu. Eta. Nampak wajah ini, ngajak jam siapa ni? Jauh jam siapa lalu? Jauh jam siapa lalu? Ini jauh itu. Eh dah jauh jam su, tahun ni ni bayi dah. Pasu tahun ni ni. Jauh jam su tahun ni lo. Eh di kopi kalau kore, ambil tu milih. Tadang kau no, dia bayi dah. Dia lo tu tahun ni su time ni, bermak tuan si tuan solusi. That God Dewana Maidata Pouto Ahodhi The Jamini Taro Papshite Baru Taro La The Jamini Taro Papshite Nathan Namega Gopaka Nathare Banathare La Lubawa Runga Gopika Lubawa Runga Amyodami Namega Badude Le Jaminiya nada tatwap shito Pihitai namega bharale Gopaka nada Panadale Gopaka nada Tatwap shito Anna sisi ni khandara Wabiyah duro pula jata Jaya sisi ni elma Pihne du tajan sisi ni khandara Tu son laungere Kuro douma lupi ma Jangke dire Kuro panambale Eri koran tau malay bayi dai, tadang kaulu piano mudua jaro, tadang kaulu piano mudua jaro. Eri koran tau maga, pemah tau apsi jaro soye. Napi cawtama, awso napi lo kore satu maharet nabo, bebole. Eri satu maharet nabo maharoma, yo yo nama bu bayi dai. Ganda banade, banade le. Naka jideri, baru itu apa sih le? Nada pendiri, cik sam?
နတ်သမီးတွေတွားဖြစ်တယ်သူတို့ကိုဆွန်လုံးငယ်တဲ့ဆွန်အမကတာဝရိန္ဒနတ်ပြီမှာတချမင်းကြီးရဲ့သားတော်တွားဖြစ်တယ်ဆွန်အမကအဆင့်မြင့်နေတယ်ဆွန်အမကဘာဖြစ်နေလဲဆွန်ကံကိုရော်တွေကအဆင့်နှိမ့်နေတယ်ဆွန်ကိုရော်တွေကဘာဖြစ်နေတယ်အဲ့တော့ဒီဂျဟန်နောသုံးပါးဟာပြန်တော်မူခံဒီမှာ ဘာဖြစ်လို့ဒီလိုအဆင့်နေနေဝါကိုရောက်သွားတာတော့ဆွဲလန်းသွားလို့သူတို့အထုတ်ထားတဲ့ဇံသူတို့ရဲ့တေလာကြောင့်တကယ်တမ်းဆိုရင်ပြည့်တိုင်ဗြဟ္မာပြီမှာဗြဟ္မာဖြစ်နိုင်လေတဲ့ဗြဟ္မာပြီမှာဘာဖြစ်နိုင်လဲဗြဟ္မာပြီမှာဗြဟ္မာဖြစ်နိုင်ပါရဲ့သားနဲ့ဗြဟ္မာပြီမှာဘာကြောင့်ဗြဟ္မာမဖြစ်တာပဲတုံးဆိုလို့ရှိရင် တေဂန်ဒီမှာဆွဲလန်းသွားလို့တေဂန်ဒီမှာပါတယ်လေအေဘာကိုဆွဲလန်းသွားတာတို့ဆိုရင်ဘဝကိုဆွဲလန်းတာဘာကိုဆွဲလန်းတာစာလို့ပြောရင်ပရိသတ်တည်းရေဘဝတဏ္ဍတဲ့ပါတယ်လေဘုန်းကြီးတို့မြတ်စွာဘုရားဟောမိဂရာဝန်တော်မှာဟောတာဓမ္မစကြပါတယ်လေအဲ့ဒီဓမ္မစကပေါ်တဏ္ဍသုတ်တံ ဟောသမုဒိယသစ္စာခန်းကိုပြတော်မူတဲ့နေရာမှာမြတ်စွာဘုရားကဣဒံခောပါဏဗိခဝေဒုက္ခသမုဒယံအရိယသစ္စံယာယတနာပောနောဘဝိကာနန္ဒီရာဂသဟဂတတတရတတရမိနန္ဒီနိသေယတိတံကာမတနာဘဝတနာ วิภวตนะตนะ3မျိုးပြตนะဘယ်နှမျိုးလဲဘေခဝေယံတို့မြာအိုရှင်သန်းတို့ပောဏဘဝိကာတဖန်ဘဝသစ်ကိုဖြစ်စေတတ်သောနန္ဒီရာဂတဟာကတာနှစ်သက်တလနန္ဒီရာဂနဲ့တကဝဖြစ်သောနှစ်သက်တလနန္ဒီရာဂနဲ့တကဝဖြစ်သောတတရာတတရာဝိနန္ဒီနိ ထိုထိုအာယုံလုံးစုံတို့၌ခုံမင်းဆွဲလန်းတတ်သောယာယံတနာအကျင့်တနာသည်အဋ္ဌိထင်ရှားမသွေရှိပါပေ၏ဣဒံဤလောဘတနာအာတာငန်းငန်ဆွဲလန်းခုံမင်းတတ်သောသဘောတရားသည်ဒုက္ခသမုဒယံဒုက္ခဤအကြောင်းဖြစ်သောအရိယသစ္စာမဖောက်မပြန်မှန်ကန်လာသောအရိယသစ္စာမိပါပေ၏ ဣဒံဣသမုဒယသစ္စာတဏ္ဏလောဘတိတေယထာကတမံအပ္ပနိဟုမူကကာမတဏ္ဏကာမဂုဏ်အာယုန်၌ဆွဲလန်းတတ်စွာကာမတဏ္ဏ၎င်းဘဝတဏ္ဏတတ္တတဒိဋ္ဌိသဘောနှင့်တကဝဘဝကိုသာယာဆွဲလန်းတတ်သောဘဝတဏ္ဏ၎င်း ဝိဘဝတနာဩစေတဒိဋ္ဌိသဘောနှင့်တကဝဘဝပြဤဟုသာယတသောဝိဘဝတနာ၎င်းဣတိတနာအပြာဤသုံးပါးတို့ရှိပါပေသည်လို့ဘဂဝါမုန်းတော်ချောင်စုအောင်းလံသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝစံကရုဏာရှင်ဓမ္မတအားဖြင့် ဟောကြားတော်မူခဲ့ပါပေတည်းအဲ့တော့ဘုန်းကြီးတို့ပိသတ်ဒီယဟန်တော်သုံးပါးဟာတေဂန်ဒီကာလပြန်တော်မူဂန်ဒီကာလမှာဗြဟ္မာပြီးမှဗြဟ္မာတွေဖြစ်နိုင်ပါရဲ့သားနဲ့ဘာဖြစ်လို့ဒီအောက်ထုံညံ့ပါတယ်ဆိုတော့ဒီစတုမာတွေနတ်ပြီးမှသွားဖြစ်ကြတာတော့ဆိုရင်တဲ့ အဲ့ဒီကိုတော်သုံးပါးကလေအဲ့ဒီယဟန်ဘဝကိုမရောက်ခင်တုန်းကအဲ့ဒီစတုမာတဲ့နတ်ပြီမှာနတ်ကခြေသေးတွေဖြစ်ခဲ့တယ်တဲ့ဘာတွေဖြစ်ခဲ့လဲနတ်သဘင်သေးတွေအဲ့တော့ပြန်တော်မူခံဒီမှာတော်တော်အဲ့ဒီဘဝကိုပြန်ဆွဲတာအဲ့ဒီဘဝကိုပြန်ဆွဲတာဒါကြောင့်တို့ဆွဲတဲ့ဘဝကိုတို့တော့ပြန်ဖြစ်တာစာလို့ပြောရင်ဘဝတဏ္ဏစာလို့ပြောပါတယ်လေ အဲ့ဒါဘုန်းကြီးတို့မြတ်စွာဘုရားတန်တာတော်မှာအဖြစ်ဖြစ်တစ်ခုရှိသေးတယ်ပရိသတ်ကြီးဟုတ်ချေဘဝဓာခွဲပြီးတော့အသက်ခံလိုက်ရတဲ့မင်းကြီးကဘသူလဲဘိမ္မိတာရဘသူလဲပြောအဲ့ဒီဘိမ္မိတာရကြီးဟာသောတာပန်
ဘိမိတာရဟဘာလဲတောတပံဟာဒိဋ္ဌိနဲ့ဝစီကိစ္စတရားနှစ်ပါးကိုပဲပယ်သေးတယ်တဏှာကိုမပယ်သေးဘူးတဏှာကိုမပယ်သေးတဲ့အတွက်ကြောင့်မလို့ဘိမိတာရမှာဘဝတဏှာဆိုတာရှိသေးတယ်အဲ့တော့ဖယားကြောင်းတကံကြီးဝေလူဝံဖယားကြောင်းတကံကြီးဟာဒီနတ်ယောဆံဃာနီးမှာပေးတယ်တကယ်ဆိုရင်ဝိဒါခါတို့အနာရဝိန်တို့လိုပဲ နေမနရတိတို့တုတိတာနတ်ပြီတို့အထက်နတ်ဘုံတွေကိုသွားနိုင်ပါရဲ့သားနဲ့ဝိသကာဆိုရင်နေမနရတိနတ်ပြီမှာဝိသကာဘာမှလဲအနာရဘိန်ဆိုရင်တုတိတာနတ်ပြီမှာအနာရဘိန်ကဘယ်နတ်ပြီမှာအဲ့ဒီလိုအထက်တန်းစားနတ်ပြီတွေမှာဖြစ်နိုင်ပါရဲ့သားနဲ့ဗိမိတာရမင်းကြီးဟာလေဘေးတိုက်ဘယ်မှာသွားရှိတုံးဆိုရင် အဲ့ဒီစတုမဟာရေနတ်ဘုံမှာပဲစတုမဟာရေနမင်းကြီးလောကပါဠနမင်းကြီး၄ပါးရှိတယ်လောကကိုစောင့်နေတဲ့နမင်းကြီးဘယ်နှပါးလဲ၄ပါးဒတ္တရထဝိရုံလကဝိရုပကကုဝေရနမင်းကြီးဘယ်နှပါးလဲ၄ပါးကြားဖို့လည်းမို့လားအဲ့ဒီနမင်းကြီး၄ပါးတို့မှာကုဝေရနမင်းကြီးဆိုတာဘလူကောင်းကြီးဆောင်းတာလား ဘလူတွေကိုအစိုးရတဲ့နတ်မင်းကြီးသူ့ကိုနောက်ထပ်နာမည်တမျိုးခေါ်တယ်ဝတ္တဝနနတ်မင်းကြီးတဲ့ဗန္နမင်းကြီးတဲ့လေအဲ့ဒီဝတ္တဝနနတ်မင်းကြီးလို့လည်းခေါ်တယ်ကုဝေဒနတ်မင်းကြီးလို့လည်းခေါ်တယ်အဲ့ဒီကုဝေဒတို့ဝတ္တဝနနတ်မင်းကြီးကတော့ဘလူတွေကိုအုပ်ချုပ်တာနတ်ဘလူတွေကိုဘာတွေကိုအုပ်ချုပ်တာလဲအာလာဝကဘလူဆိုတာကြားဘူးတယ်ဟုတ်လားညာနတ်ဘလူကြီးအဲ့ဒါဒီကုဝေဒနတ
တို့ဟေမဝတတို့ဆိုတာဒါနတ်ဘလူးကြီးတွေအဲ့လိုနတ်စစ်မှုကြီးတွေနတ်ဘလူးကြီးတွေကိုအုပ်ချုပ်တယ်ကုဝေဒနတ်မင်းကြီးရဲ့နောက်ကနေပြီးတော့တန်လျရဲ့ထမ်းပြီးတော့လိုက်နေရတယ်တဲ့ဗိမိတာရမင်းကြီးတဲ့နတ်ဘလူးဖြစ်သွားလားဘာဖြစ်သွားတာလဲအဲ့ဒါဗိမိတာရနာမည်ပျောက်ပြီးတော့ဇနဝတ္တဘတဲ့ဗိမိတာရမင်းကြီးရဲ့နတ်ဘလူးနာမည်ကဘာတဲ့လဲဇနဝတ္တဘဘသူတဲ့လဲဇနဝတ္တဘလို့ခေါ်တဲ့နတ်ဘလူးကြီးဗျာခုချိန်ထိရှိတယ်တဲ့အဲ့ဒါနာမည်ကြီး၄ပါနာတဝင်းစီဝဝဲသွားရင်နောက်ကတန်လျက်ကြီးထမ်းပြီးတော့ခြေစမ်းဒီကုဝေဒနာမင်းကြီးနောက်ကတတ်တော်ဆောင်ဖြစ်နေလိုက်နေရတာခုချိန်တိရှိတယ်ဗိမိတရာမင်းကြီးကတကယ်ဆိုရင်ဘုရားကျောင်းတကဝေလူဝံဘုရားကျောင်းတကကြီးကသွားတဲ့အထက်နှက်ပြီးမသွားဘူးဘာဖြစ်လို့ဘဝတဏဘာလဲဗိသဘာဖြစ်လို့တော့ဆိုတော့ဒီဗိမိတရာမင်းကြီးကအဲ့ဒီလိုနတ်ဘလူဘဝကိုဘဝ900တိတိရဘူးတဲ့ဘဝဘလောက်တက်လဲ900တိတိနတ်ဘလူဖြစ်ခဲ့တော့ဒီဘဝမှာတိတ်ပြော့တာ तू อ่ะတဲကြောင့်သင်္ကန်းนี้ကြတာ तू ဒီဘဝကို तू ဆွဲတာဆွဲလဲဆွဲရောဘာဖြစ်လဲနတ်ဘလူသားဖြစ်တာဆွဲလဲဆွဲရောဘာသားဖြစ်တာလဲတော်သေးပေါ်ပရိသတ်သောတ္တမအရိယာမို့လို့သောတ္တမအရိယာမို့လို့ तू များတတ်တော့မတတ်တော့ဘူးအလာဝကကြည့်ပေါ့အလာဝကကသောတ္တမမဖြစ်ခင်တော့ကအလာဝကနတ်ဘလူကြီးอ่ะ तू အလာဝကဗိမာညောင်မင်းရိတ်ကိုလာခိုတာ ਨੇ စားတာပဲလူအခုတောတာပန်ဖြစ်သွားတော့အလာဝကလည်းလူသားမစားတော့ဘူးဗိမိတာရကတော့လူဘဝမှာတည်းကတောတာပန်အရိယာဖြစ်သွားတော့နတ်ဘလူဘဝရောက်တော့လေတောတာပန်အရိယာကြီးအဲ့တော့ဒါလေးဘုန်းကြီးပြောပြနေတာကဒီဘဝတဏဆိုတာဘေးတိုင်သိကြောက်เสียကောင်းတာပဲမြတ်စွာဘုရားကလည်းဓမ္မစကြာတရားမှာဟောပြီးပြီဒီကံဒီမှာအဲ့လိုဘဝတွေဘဝတွေဘဝတွေကိုစွဲတာအရိယာတွေတောင်မှဘဝကိုဆွဲတာရှိတယ်။ဟိုဇံရတဲ့ပုဂ္ဂိုလ်တွေတောင်မှဘဝကိုဆွဲတာရှိတယ်။အခုသောတာပန်အရိယာကြည့်ပေါ့။အရိယာဆိုတဲ့နေရာမှာသောတာပန်အရိယာကိုပြောတာ။အဲ့ဒါဒီလိုပုဂ္ဂိုလ်တွေတောင်မှဒီလိုဖြစ်ကြသေးရင်ဘုန်းကြီးတို့တရားနာပရိသတ်ကပုထုဇဉ်လေး။ဘာတွေလဲပရိသတ်။အဲ့ဒါတေဂံနည်းကငိမ့်ငိမ့်ဆိတ်ဆိတ်လေးနဲ့ဘဝခီးတစ်ခုကိုကိုးစားဖို့လို့အရေးကြီးတယ်ဆိုတာဒါပြောမလို့။ဒါကြောင့်တရားကောင်းစဉ်လေးပေးထားတယ်။ဆွဲလန်းလွန်ရင်ပြောပြောပြောဘာတယ်လဲဒုက္ခဖြစ်တတ်တယ်ဆွဲလန်းလို့ရင်ဘာတယ်လဲအဲ့ဒါနဲ့ဒီကိုတော်သုံးပါဟာအထက်နှစ်ဘုံတွေမှာဖြစ်နိုင်ပါရဲ့သားနဲ့
Bajau sedu mari nabuma kaji de lapsi ni dah dosoye longe de bawa galai be nak kaji de ribe de nak kaji de gani nasu de zai jaro lupi ma poin lapsi dah. Ero boi do dia na breda bau do kau no poin pihani ma cabu ma ba breda ayen cure de balau de de le ayen cure de di ma ko ayen cure balai ba ho. ปาร์เรบอกเอเดนโซยฮอบบี้ฮอบบี้ฮอบบี้เอเดนนั่นเนี่ยเบี้ยจ้าองค์ก็เดียร์เลยขนาดใหญ่บีร์นั่นเนี่ยเบี้ยจ้าองค์เอเยนจูเร่บาร์เดเลยเบี้ยจ้าเอเยนโซเร่สโลห์ฮะนั่นด้วยมาตัวเนี่ยสก้าเอเยนโซดาบมาตัวเนี่ยสก้าเอเดนนั่นด้วยสก้าโซดาบุญโนเบี้ยจ้าน้ำเลยหูน้ำเลยล่ะนั่นเมนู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 นั่น
ဘာသာကားလဲအဲ့တော့အေးရင်ဆိုတာနားလဲလားနားမလဲပါဘူးအေးရင်ဆိုတာနားလဲလားဘုန်းကြီးတို့တာမအရတူရတာသုံးတဲ့စကားမဟုတ်ထီသုံးနှန်းသုံးစကားအေးရင်ဆိုတာကဘေးသားကြီးဖြည့်တရားဝဲသိမ်းတော့ပဲဘေးသားကလည်းညင်းနေတယ်တို့တို့ပဲလာပြေးပြီးတော့ဟောတော့လည်းနောက်ကမလိုက်ဘူးအေးရင်ဆိုတာသိလားမသိဘူးမှတ်တာအေးရင်ဆိုတာအေးခင်ရဲ့ညီမဟာအေးရင်နဲ့ မသိမဲ့သူတို့ဒီလိုပြောလိုက်တာကောင်းတယ်အဲ့ဒါဟုတ်တယ်အေးရင်ဆိုတာပခက်အေးရင်ဆိုတာဗာတယ်လေအဲ့ဘုန်းကြီးတို့လူကတာမပြောတော့ဟဲ့ပခက်လေးပခက်တဲ့ထက်လိုက်ရင်ခလေးပခက်တဲ့ထက်သိလိုက်ရင်ဘယ်ဟုတ်လဲမလို့ထီးနန်းနဲ့သုံးတဲ့အခါကျထီးနန်းမှသုံးတဲ့အခါနန်းသုံးဝေါ်ဟာရကဘာပြောတယ်လဲဟဲ့သားတော်လေးဆက်တော်ခေါ်နေပြီအေးရင်နဲ့ထက်ပြီးတော့ငိန်ချောင်းตายရသွားလွှဲလိုက်က
จูเรสุดาก็มาได้เลยเออปากแค่เทมาเทวีโรแค่หน่วยวีโรตีจูดาโกเอี้ยนจูเรเด้บาจูเรเด้เลยน่าเลยตัววีบ่เนาะเอี้ยนสุดาบาได้เลยปากแค่จูเรสุดาตีจูดาตีโซดาปากแค่เทมาเทวีโรคลีสุดาคลีบ่คลีปากแค่เทวีโรดานั่นเว้นตรงสักอะกูจะมาจ้ารอจ้ารอจี้เอซาบานะอะลาวปากแค่เทวีโรดาตีจูดาโกเอ้อเอี้ยนจูเรเด้ บาลูเดเร่เลยเอ้อวิโรดการออกมาดีด่าเอี้ยนจูเร่บาลีน่าท้องบูมาบ้าน้ำมันเราบูบูละเอ้อดีคู่กรอดตัวมาแต่เราไม่ต้องเราโกรธบ้านว่าเลยโคกบีเลวบีมาดีกรอดตัวมาดีตีลานเนี่ยเลี้ยงเบี้ยตรงเนี่ยจันเลยยาเลยบาลีเบี้ยตรงบาลียาเลยตีลานเนี่ยเลี้ยงเบี้ยตรงจันเลยยาเลยบอกว่าดีฮันเราตัวมาตัวไหนเนี่ยอเมียนสองปงอ่ะพี่มาพี่มาพี่มาพี่ไหนเนี่ย เดี๋ยวมาพี่มาบาพี่ไหนเนี่ยเสียตละไม่ใช่ผู้ประมาทับเสียเลยนับพี่มานับพี่เดามาแต่ส่งนับพี่ละเอาส่งนับพี่ละเอาส่งนับพี่มาตัวพี่เลยบาดเจ้าเอ็ดดิลูกเสียดาร์ดส่วนใหญ่บาวัดตั้งหน้าบาดเจ้าเลยบาวัดกูส่วนนั้นลูบาวัดส่วนนั้นลูเลยบาวัดกูส่วนนั้นลูเอ็ดอะไรมาด่าเอ็ดอะไรไปดูดินิเขบอลีบุตรเสนีลูเวดเดดเดพงศ์ยิบเบียนอมมุม อ่ะสวยแล้วเก่งเนี่ยเดียร์ไหมบ้านเดียร์เลยอ่ะพวกนี้รู้มาจีสโรบยาจีไม่นอนมุกเลยสักการีกูสู้วิโรว่าตามนี้จอลุสโรเลยกลางน้ำเสียเลยเสียดอกันวิโรมาจีสโรบยาจีพี่อพยาดอมุดอปงวัตถุมีอาสูวิโรสาวเล็กโอทัดเลยเอริสาวเล็กเนี่ยมาจีสโรบยาจีก็บ้านไม่นอนมุดาเราสโลชีพวกนี้รู้ได้อู้ก็พ่อเอาไว้อยู่อะไร แต่อู้บาอยู่อะไรเนี่ยเอรีพาวเวอร์อยู่อะไรมาเจ้าเนี่ยสโลจีเดี๋ยวมาพี่น้องมูบีโรไปยังไงเต้าเต็มเสียตาเลยบาพี่ตาเลยโอ้สวยแล้วนะโซซาโต้มันเนี่ยอายุเด็กเข้าเด็กกระเด็จีเอามาโอ้เรามาพี่ได้เด้งอาบยาดีมีโอเคละบาดีมีโอเคละจริงจังพี่น้องมูกันนี่มาดีเด้งอาบยาดีกระเด็จกระเด็จดูสิเดี๋ยวมีดูจารีสวยวิโรพี่น้องมูด้วยมาบ่ เปียโนมูเร่เฉยตู้เย่เสกุปุ่มมาวันจีโรเมียเอาเลยจีโรยาดละเอ้อภาษาอินเดียเปียโนมูเร่ดีดละฮะไม่ดีบุบไปยังไงเอ้อเปียโนมูวิโรบาเปียดเลยเอรีเจ้ามาเต้าเต้ลับยามเสด็จเลยบาลับยามเสด็จเลย
Dao de la bia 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 Nami gong gong no baru, koma ba bala biano baru, yaro di say omini do baru, do kika, kik gonga. Take it, ain't you minimi de kovido, ah, arimataka, ain't you, do siaro go balo, leso, chajana na ta chuja. Erima, ain't bakate, loebido, dakare, ain't you gala, nem yoshi de lubiore, not june lu jude, panaleva yeda. Tila. มติยาเลยชอบเปียวโมเล่นตัวเลยไม่เปียวไม่ได้หรอกอะไรสรุปเมนมีอ่ะตะคาเลยอะไรมาลูเลยพี่น้องโอ้ตะคาเปลี่ยนหน้าอะลองนี่ตะลาดิคาเลยจ้าจันนานะก็ญาติเราไม่ได้ไปโทรมาไปดูจ้านะเสียงนี้เปลี่ยนเอาบ้านเนี่ยเดินทางรู้สรุปดิชาโรยี่เปียนหมดแล้วไม่ได้มีก็เปียวเปียยาวเสียงเทิงวาละยะเสียงจ้าเป็ดตาเป็ดรู้เว้ย กวินดานะตมุสวยงามบ่หลุดล่ะบ่หลุดล่ะเนาะเพ่เอ็งจั่วปอกกะอย่าบ่ชอบเยอะซูเปียล่ะบ่หลุดล่ะเปียวเปียยาวเสียงไทงวาละยะเสียงจ้าเป็ดตาเป็ดรู้เว้ยกวินดานะตมุสวยงามมุเนคุเปียลุเปียตะลวานับป้องยันคะยินจ่อสังเหลนต่ออเมียง จั่วเมียงบาเดพะยาตรุษเสียรอยู่ตะคันนับปีกันนับดีกันลาพี่แล้วเปลี่ยนตัวได้บ่นับปีกูจั่วทวาพี่บ่เบิกกูจั่วทวาเลยเปจั่วเลยเหมือนกันตะกาจาเดมาตอกเดผิดเลยตะกาจาเดบาผิดตอกเดผิดนี่ล่ะซวยลั้นลงยินทุกข์ผิดตะเดซวยลั้นลงยินบาเดเลยสู่ท่าดาน้าวดอบี้ไตลับเปียงพอเดดีโอดิโอ เอ้อนั่นเนี่ยดูดูเปียวดูเอ้ยยืนอยู่ดีนะขนาดใหญ่น่าเราเห็นได้ล่ะเด็ดดัดดูบาดูสีเดียร์อเมริกเลี้ยวตานีบาดูสีเดียร์สมมติเดียร์เจ็ดทางอะไรอาจารย์สีเท่าโตมาลูกพ่อยี่แม่ตัวเท่าโตน่ะละแต่เราใช้มาบาลูนั่งใช้เสียดีเลยดูช้ามาตัวน้องกันเออตาลีจัดอะไรน่ารู้จักเปียวเปียยาวเสียงเทียงว่าเลยอะเสียงจ้าเปียดาเปียดูเว่ยกวินดานะตมุสวยงาม นับยี่กันนับดมินนับตาลีลาบีเราตุโรสยาเราเต้นเด็กขาดเลยลูบีเราเป็นเนี่ยบ่เบียนั่นเนี่ยลูดาวเอ็ดนั่นจู้จู้เด็กขอเลยโฮเบจวาดีเบวาลูลูจีอ๋อลาวลูดาวเอ็ดนั่นลูจู้จู้เด็กขอเลยเอ็ดนั่นจู้เด็กลูจู้เด็กนั่นจู้สีเด็ดดีเนี่ยพงศ์จู้ตัวละเอี้ยงอ่ะบ่รอดจู้มาบ่บ่เบียวบ่รอดจู้มาเด็กไอ้เอี้ยงบ่รอดจู้มาจีเนี่ยจู้มา อ่ะเปียตนาบ่มางาได้ละมางาได้ละบ่เอามาหลุบ่เปลี่ยนบ่เนาะบ่เปลี่ยนแล้วก็บ่ได้บาไปได้ธรรมกฤติกะสุดาดิโลบ่ตู่ถวายเลยสุดาซ้องหน้าเลยเนี่ยบ่จုံเนี่ยเนี่ยแท้ต้องลงอย่างหละไก่เออสิบาดิเนาะเตียไปหยอดตัวไก่กูเตียเปียกอกไปจ้ะ เอ้อดิเนาเจ้าไถเนี่ยพ่อนี่ก็ที่ตอกเตยีกว่าญาญๆๆไอ้มาเปียวแฮ่เจ้าตาลีนี่ไล่ชาจานะตะกาเจ้าลงมาตุยรอคาเราพ่อโมพะยาตะกาชาเด้มาเปียเอ้เมาทุบกว่าเมาทุบดอบริเวณบอกกันนี่ขอมิดอเปียได้โหบักกูกู้ล่ะไอ้มาตะกาเนี่ยปยอกจาพี่รอคาจูตัวล่ะปยอกจาพี่ได้บาเพ่ตัวแลคาจูตัวดอเนาโทบักชัวมาตั้วพี่ลุงเวซาตั้วผิดเลยมวยล่ะดอเปียได้คะซ้องลีเด้จีนะ บอกว่าตั้งนานเปล่าเจ้าเสียกองนู้นสุดละเอ้อตอนนี้ตาอายุเล่าเท่ากับบาบิโอโน่สุดงาจองไล่บัวไปงาจองไล่บัวไปเฮ้นี่ตอนนี้ตาไปสิ่งที่เบี้ยเจ้ามาทำดีไปเนี่ยเบี้ยไล่บัวมาดูงาจองไล่บัวไปงาจองไล่บัวไปอันนี้อภัยเนี่ยไม่เนี่ยแกงาดูเลยเจ้ามาดีกูแกเล็บบอดแกโอเคกันเล็กขึ้นกูแกเมาไหมเปียลำเปียดีอาเกวดีตัวดีอาเกวดีตัวเจ้าเนี่ยตั้งชาวอะไรไปยังไง เจ้าเด็กข้าเจ้าเรามาบดูขอไปบดูขอไปกูขอใครเนี่ยขอไปดอกเมนูแต่ข้าเจ้าเรามาใหญ่ตัวเมนบาร์ดีตัวมันรับยังพอละตัว
ไอ้โรงงานเมงอ่ะบันเทิงใหญ่ๆเด้ฮัลลี่ก็เนี่ยงาคงกู้ล่ะเออตะแกอภิเษกเปียไปยินได้พัดฉิญสาอุคลีญ้วงแกว่ามั้ยพ่อนี้ก็เลยสาอุได้พัดพี่တော့ပြောပြတာสายเยเสียก็ตามณีจอဆိုတော့ကလောင်နာမဲနဲ့စာရေးတယ်စာရေးเสียစာအုပ်နာမည်လေးကမာစီရှာတော်ဘုရားကြီးပြောပြတော်မူသောပုံမြင်ဝတ္ထုများဆိုပြီးတော့စာအုပ်လေးတအုပ်ထွက်တယ်အဲဒီစာအုပ်လေးထဲမှာဒီလိုဖြစ်တယ်အများကြီးပါတာကဘုန်းကြီးကပြည်သားကိုမပြ
จีละไม่จีอยู่ล่ะจีเนี่ยตึกอี้จีดาบะเยตะจิ่ท่องเปี่ยวกะลีเนี่ยตั้วบ่ลุเออมางาเหมี่ยวซาน่ะดิออกมาดาตู้ซอรอมาเออมาตกออกกะเนี่ยบะเยตะอีโอดิเนี่ยแท้ดาเด็งงาเปียตู้โอยะเลยไอ้ดิบวชยောက်ตอมาเออดาดิยောက်มิรอเสดีเตวาล่ะนอกตอมาเสดีเปลี่ยนเตล่ะบ่อยนูขอละดาสีเตเรตองบวชเปี่ยวเนี่ยเสียรอดาติบ่แม่ละแท้กะตองอ่ะโหไหล่เม็ดมาไก้จุ๊กเสียรอจีลูนาเมกะอู้ไหล่เนี่ย แต่เกราซาดิราซากูรุซาโรจีติบ่แม่นเอาซ้องบวยตะไสตอกัดตัวล่ะเปลี่ยนดอแล้วหมู่แล้วหมู่ยอโหไปยัวมาตั้วอยู่ดอไม่คลีตั้วผิดติจ้องเสียก้าวน่ะพะยีตาบวชตันตระคีตั้วได้ล่ะเดี๋ยวบุญนี้พะยีตาก็บุญนี้มาเจินน่ะก็อะคูดีกว่าตอต้องมาดีโลตะคาเนี่ยจะรู้มาได้นับบ่อัญญ์ซ้องบ่มาตั้วผิดท่านน่ะโดโดเปล่าตุ ก็บักกันนาตากะไม่ติดผู้เลยนับบุญญ์กะช้าหนิรอเออแต่จะหาไม่เห็นตาเราก็บักกันนาตากะตะนี้เรางาเปี้ยเนี่ยกว่าเออนับปวยตะเวนนี่นันตะวงอุ้ยยิงนี่ก็หล่าป่าอ๋อมีดิปานนี่เซเซมี้รอดีปวยมาเฮ้เอาซ้องอ่ะนัดดิตั้วขอซ้ําขอพี่รอง่ชอบไปจ้ะซ้ําชอบพี่เอามากะปวยตะเวนเซยินเจ้มป่าละนับปวยนับปวยเจ้มป่ารอโหพุ่งนี้บัวกะลาเด้ นาตาตรงมาตรุษว่ากะจีเดนัดดิสรุษตรุษตัดอะไรปองดุริยาบอกว่าตัดเดี๋ยวก็ส่องเลยไปเลยเดี๋ยวก็บ่งดอกเลยเนี่ยเดี๋ยวก็ซีเลวาเลยไก่ตัดตัดเอาไปแล้วไปยังไงฮะตีจ้าหมูจ้ากะจ้าขอประกันนาตากะสวยปลิ้นนี้บอกว่าเนี่ยไม่มีทายมีหรอกเอรินกะนี่เลยกะจีเดนาตาดิก็เตี่ยวชิ้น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 จิอีหรอว่าเนี่ยส่องไปพี่หรอกะหรอว่าเนี่ยบ่งดีพี่หรอกะ ทีนั้นตาตัวมาอากาศเจ้าของมาละทีนั้นตาตัวมาอากาศเจ้าของมาละมันสันทีนั้นตาดิเบบว่ากันลาดาโร่จีเล่จีเล่ก็ไปยังได้ฮะก็ไปลุ่นนี่ไปดูมางาเอ็งสองงานจวนนี่เด็กกูรู้ตัวมาบ้าละเพื่อนเนี่ยพี่จาราบาลีสบายดูไอ้ตัวมาไปยังได้ไอ้ดิขอบักกันนั้นตาก้าโอ้ก็ปีกาลูกคอเร่ตากิเวเมนต์มีเล่ตั้งเสียเล่ขอบักกันนั้นตาก้าตะขาเร่เปลี่ยนบอกว่าเซนซาบีดู นาตาต้องอย่างยองซ้อยล่ะไทยที่น้ำมันเนี่ยโน้ตต้องว่าซ้อมอามากะเปลี่ยนบอกว่าซ้อมมากะไปยังกูรู้ต้องมากะไปยังไม่ดีบุเลยหัวนาตาต้องมากะเลยจังจังจังเนี่ยที่นาตาง่ารู้ยองซ้อยล่ะพารู้หมดเลยไม่ดีแต่จะไม่ยังตาดูสุดจะเจ้าว่าเลยแต่เนี่ยบางทีถ้าชิลูจะโน้ตเข้าว่าจะเลี้ยพยายามนี่โน้ตกับปีลูกกับปีมา กบิกาลูกเขาเนี่ยตากีเวนเมนต์มีมาเนี่ยโน้ตขบวากันส่งงานจวารีมาละเขาบาร์เลยเอริส่งอามาฮะกบิกางาเบ้ดูกูดูเลนยูทูบีดูงาเบ้เอรองาเร่ตีละงาเร่ซังจักเอาเนี่ยโน้ตอัดทุกทายตาเนี่ยเนี่ยโน้ตโมลุไม่เสร็จเลยดีบงวันเนี่ยโน้ตโมลุยาวลาเนี่ยงาอ้าลูเราไม่สมู ฮะไปยังไงเอริมาตะการะขอประกันนาตากะเย่เย่เสสะกูเปล่าได้เอรินาตาตัวมาวูเอริมาเปล่าได้ตะการะอันยาจีเวทาไล่ดอกไปยังไงเสียตัวมาเจ้าลูกเอร่าบ้ากูมีน้ำมือปีดอกอาหารปีน้ำมาเอทีกาอาหารปีน้ำมาเอทีกาตามานาบูดีปัตตานีเดเมปัตตานีตังเอปัตตานีตะโกเทวานาเมตตาบูดอกอหดี งาก็ไม่มาพิเศษไปเลยตอนนี้ยาวจ้าบัวกูอยากนัดทับพี่เนื้อหนูก็ที่สั้นสัญญาเดียร์ยังหันพิเศษไปเลยตอนนี้บาปพี่ลูกดีลูกงาเอาเนื้อเนี่ยบัวกูยาวอะไรเลยยิ่งไม่ยังอัดดันตามาตาดมีกิหินังกันดับบากายอุบะบันเนี่ยแต่เราอยู่เนี่ยเนี่ยบัวมันเนื้อเราอยู่เนี่ยเนี่ยบัวกูเลยมีอะไรงาสิมาเดินตาไล่ได้เฮ้ Eri ma bayi dai nata tau ma wu na au biyo ro.
คนนั้นนั้นบ้ากันเจ้าตัวอะไรฮิริเชลเลเชตัวอะไรอุตตะปะเจ้าเลเจ้าตัวอะไรฮิริอุตตะปะบาร์เดลเลยไปยินดาฮิริสุราเชตาฮิริสุราบาร์เดลเลยอุตตะปะสุราเจ้าตาอุตตะปะสุราบาร์เดลเลยติเชตัวอะไรเบนเนสองมากันช่วยบริโมกันสองอันกูร้องเอากระทายมีดแล้วอุชิบิบยอนี่อะไรเชสยาคงเลยด่าเจ้าเนี่ยเจ้าตัวอะไรเนี่ยเจ้าเดี๋ยวจะดูกูเจ้าดำมือบุกเข้าไปกันนะดูกูเจ้าดำมือบอกว่าตั้งนานหาเดี๋ยวเจ้าเสียก้าวมาละที่บอกว่าส่วนหลังนั่งฮ่าเดี๋ยวเจ้าเสียก้าวมาละงานรู้ยากเลยจังปัตมะจังขบว่ากันเดี๋ยวไปยังไงเดี๋ยวไปเช็คเช็คลับเช็ดดอกจังเสียงอ่ะมาก้าวเหนือเปลี่ยนเวรสายเวรสารุยานี่เลยบอกรู้สูรเปลี่ยนโนมูระกะลูปีเนี่ยตัวเย็นนะเนี่ยจาวิเมลูนัตเตเนตัวยิ่งจะไปไม่สิ้นดีเลยนัตเตเนตัวยิ่งบาปไม่สิ้นดีเลยเออจะไปไม่สิ้นดีตรงกันดีจังอ่ะพี่อามีโรอัทโลยาเร่เร่เออคุณมานัตานาบากาไปยังได้อะไรมาเจ้าหลานเยสุเร่ตาวิกาตียาเร่เช่พี่โรฮ่าดีได้สวยนะพี่นบีมาจ้าจานเนี่ยงารุกามกุลตียาเร่เนี่ยเบียวพี่โรดีจังนี่พี่อายามาโมบูเอริโรปัทมะจานเนี่ยเชเนี่ยตมาดีโกปยตัตเตยปริกันเฉกันอยู่พี่รอไอ้นี่นัตตะนัปปะหะบาลุโตซอยินนบีมากิเลสอายุกามกุญนี่บ่อเดอามานังกามานังอาดินวะกถาเดกามกุญยิอภิฏฐิโกไอ้นี่มาเสญญีพี่รอกามกุญยิอภิฏฐิโกเมนอาดินวะอาดินวะอภิฏฐิโกเมนน่ะบาโกเมนแลอภิโกเมนละเเละคาจาโรบาภิละตะเละเเนิบบิ่นดะญีงวยละเเติกามกุงเตียะเเละมะกาวมูนักกามกุงละมะกาวมูลูกามกุงละมะกาวเอริมาตะคะละเสร็จปี้ดอเซญญินะนิบบิ่นดะญีงวยละละกะตะเซ็นเเบาภิตะเเละวิรากะเเละบาเเละเปียวจีบาวิรากะโซดารากะเกนาปี้เเละคาจาโรมาวิมุสสิเเละเอริกามตะนากะเนลุลุด้วยดูเวทโณตานะบาโดติอนาคามิผลิอนาคามิโพไนปะไดเตหิตุก้องซอมะตวยตีรอมูจะเลกุมีตะกาตาธนาโรจีเนตวยโรงอัถุขะเรเจสุตยาเตသီလကိုလည်းလုံအောင်ထိုင်ခဲ့တဲ့ဇံရအောင်လည်းအထုတ်ခဲ့တဲ့သာသနာနဲ့တွေ့ရတာအလည်းကမနေပဲနဲ့သာသနာရဲ့ခြေဆုကိုပြန်ပြီးတော့ဒီမှာခံစားရတော့အဲ့ဒီနတ်သားနှစ်ပါးဟာပရိသတ်တွေရဲ့အနာဂံဖြစ်သွားတယ်။ဘာဖြစ်သွားလဲ။အနာဂံလည်းဖြစ်လဲဖြစ်သွားရောဖြုတ်ဆိုပြောက်သွားတာ။နတ်စုတိစိတ်ကြသွားတာ။ဘယ်မှာသွားဖြစ်တုံးဆိုဗြမပြီမှာသွားဖြစ်တယ်။ဘယ်မှာသွားဖြစ်ဗြမတွေသွားဖြစ်တယ်ဓမ္မိနတ္တာ၃ပါးထဲမှာနှစ်ပါးကအနာဂံတည်ပြီးတော့ဗြမပြီကိုသွားတယ်နတ္တာတစ်ပါးကတော့ပရိသတ်ဟောလို့လည်းမရဘူးပြောလို့လည်းမရဘူးငေါ့လို့လည်းမရဘူးတဲ့ပွေတေတေကတ္တတနတ်ဒါကြောင့်နတ်တိုင်းလည်းအကောင်းမထင်နဲ့နတ်ပွေတေတေကတ္တတနတ်တွေရှိတယ်ရှိသလားမရှိဘူးလားလူလောကမှာလည်းလူပွေတေတေကတ္တတမရှိဘူးလားနတ်လောကမှာလည်းရှိတယ်ဘုရားသခင်နတ်လောကမှာအဲ့လိုပြောမရဟောမရပွေတိတိနတ်တွေရှိတယ်ဒါကြောင့်ဟိုဘုန်းကြီးတော်ဘာပြောတာကိုရောရဲ့တဲ့ပြောမနေပါနဲ့လူအမျိုးမျိုးနတ်အမျိုးမျိုးဘုရားရှိခိုးအမျိုးမျိုးတဲ့ကိုရောတော်ကဟာသပြောတာလူလဲပါတယ်နတ်လဲပဲဘုရားရှိခိုးလဲမရှိဘူးလားအဲ့ဒါမှတ်တာနတ်လဲနတ်အမျိုးမျိုးပဲနတ်တိုင်းလဲကောင်းကောင်းမွန်မွန်နတ်မထင်တဲ့ဘုရားသခင်ပွေတိတိကတ္တတနတ်ကရှိသေးတယ်အဲ့ဒါနဲ့ခဏသနာမှာဖြောက်ဆိုပြောက်သွားကြည့်တော့ဟိုမှာမြမပြည်မှာသဖြစ်နေပြီနာခံတည်ပြီးတော့ဟိုနတ်ကြတော့ပလင်ဘောကဆုံးအောင်ကခောဘကနာသကပြောတယ်ဟဲ့နင်အာထုံအာမထုံစင်ပြင်းတယ်မဟုတ်ဘူးနင်ဘဝတဏ္ဏနဲ့အောက်ဆုံးဆုံးချင်းဆုံးမဆုံးချင်းနေနင်ငါထက်အောက်ကြတယ်ကြချင်းကြမကြချင်းနေပြန်တော့မယ်ဆိုပရိသတ်စောင်းလေးပိုင်ပြီးတော့ကခုံပြီးတော့တော့ပြန်သွားသေးတယ်ကိုင်းအဲ့တော့ကြံခဲ့တဲ့နတ်သားတပါစောင်းပိုက်ပြီးတော့ဘယ်ပြန်လဲသူ့ဘုံသူပြန်တာပေါ့ဘယ်ပြန်လဲဘုရားကျဲသူ့ဘုံသူပြန်ဟိုနတ်သားနှစ်ပါးကလည်းပဲအနာဂံတည်ပြီးတော့မြမပြီကိုသွားတယ်
Bebo doale. Ke erido. Di natan tau maye atau badigo. Boindo bida bongdra gono natang bide kama. Di teyago beduga shau nida don. Da jaminga shau bianida. Beduga shau bianida. Beduga la shau dale. Mia swa peyago. Beduga la shau dale. Eriman nausong da jaminga yande dama idenya ya wite da eza gandu de. Wite da eza gandu de. Kaya biama barohi dan duwe de dan wite dagu. Mari da seya yin keno mudo mia swa peya. De dan to dong yau do na da do dweo. Duwe na yau go no na da do di yanda ma jende ya rogo. Yanda ma jende ya rogo do do wa jia na jia ya go ni pshewe. Enya ya di di pshewe wite dao. Anaga mi menya punya sore daya dugo ezagan tu yaro muja bagumi baya dezan tu nata tau yau dore duwe ne yau kono nata dodi kayam biama borohidam kayam biama borohidam borohidam biama bonai pshede adabogo ezagan tu kauza madwe Ya domu yau domu ge babidi payalo Dago diwana meido nadu dhanim Dajaminga bagao dambu chau badake payashin kuro miyajigo Awo sa shwinero ja au kauzo amadwe Layau talai babido dhadi Gai bayita ye Diganenya bunyido paye Sambya jeyo adamara gida jaune uzi badana nayaka Myone owara sariya badana dumana mahatimya jeye Andima dhandu kilena busadabe buemma Saro paya jinyo jare dekharagama di Tamatangwe kaungswa yabade sore jiyue jepshi Gopaka dewa bouda wotugu achi khanywe Swellan loyen doka pita de sore daya piba bi lo Dajang bawa newen chayma Ratha guru le saime chao vedai Tadana bai le saime chao Putu zin soyen Dega ni ma swami suya se mimi miya miya temi tiya tenta de Rabyoche na ka boli Kobowa khayi kota wonshi de Sila masi ula Eta sora bhyaji bawa na jang piyao na mudwa vi Beba wa jau le badu di de le Mesti u syarabia sudi zicara cima, bawa newen doara cima, melom me doara cima, pasih ne cah doara sah, berdua mesti layau, no? Ada kuleh me di time mal, ku dire cima lewe, ku aku ti zong suro, ngati ye belule, senajiwa er soji zaman ngati doka, desa tuiji, senajiga, sei chanda, dinai malo. Ahi Nyika Tidwa Malo Yau Yan Lulo Tasso Malo Madiya Gim Daya Wema Tidhi Akha Nyen Chan Zwa Manzwa Diya Mi Dajau Madi Gim Piyita Diyi Daya Sakhani Wenare Pogore Zagali Dekhu Pyoge Me Hey, yago yaita lopho de bharat le. Dega ni ayya de ma lehne hula. E lehne de chema, eri ayya ha yaita phiya rome. Ayya ha bha phiya rome. Eta yaita de ma diya sakhani chobito vena de sara. Alaga lopne da mo pa yaita tebo lopye ni da. Bhalo po pye ni da le. Da chao mengo sara jiya le bhaari maino muda le ho na ye yata ong le de ma. Yaku belaya mauke nga jodeng kau mu joza biulo. Yaku belaya manake nga jodeng kau mu joza biulo. Yaku belaya madeke nga jodeng kau mu joza biulo. Kudo kau mu sudah tengah ni mak kalau ada culu thar lah. Culu thar mak tengah ni kalau mak tiang nalu tu lu ya mah. Hoda mula. Kedua babi ero. Di sana biasa je. Adi mak daru kiri na zaman apa mah. Pilih lo biasa lah, tapi yang alam lo biasa, ane cakap lagi lo sih, tengah ni ye ji le, biasa ye ji le. Dah jauh sih kat orang kau ni dia biasa le, ni ye teh bahagia le.
เตยขัดเด้อเออเตยดามาขัดอย่างล้วนๆเลนี่เตยจ้าอย่างยะกูเด้กะจွတ်ติ้นเปลี่ยนชีมี้เด้อเอ้อกูโตเตย่าดิเน่เปียวมวยไหนจ้าบ่ซี้กูโตบ่มีบ่เน่ฮู้ล่ะบะยะตาเอ้ตุบวะขี้ตุเพ่มันดันนาตั้วบ่ซี้โหสัจจาเทวีโลตั้วมะลุ้นเน่พะย่าล่องน่อมาตุระตะนะเมญีโกตั้วพี่ร่อแง่บ่าโอ้แง่บ่าโอ้บ่ตั้วบ่าเน่โอ้บ่ตั้วบ่าเน่โอ้ตั้วบ่เปียวเน่เอ้อหม้งโลเปียวดาบ่าโลเปียวดาแลหม้งโลเปียวดาบะยะตา Yeah.